Jesus, Ega Mahapanita, Mogo Siaro Piaji, Amara Puramu, Mingala Yeta, the Mayungi Bodre, Koye Sela, Chauset Akunenai, Hocha Sumaro Muato, Yama Minta, A Sikhaya Bone, Naye Dukamya Achao, Dewa Dura Tok, Tearo. ဒီနေ့ဟောမယ့်တရားဒီတရားဓမ္မတို့ဘုရားသခင်ကဟောတဲ့တရားလို့မှတ်ထားတယ်။ဘုရားသခင်ကဘာမှတခါတခါဟောတဲ့တရားလို့ဆိုတော့ဩငါတို့ကြားလိုက်ကြားနာရခဲ့တယ်မှတ်လည်းမှတ်ရတယ်မယ်။ရေးကြည့်တာလည်းသိရတယ်မယ်။ဘုရားသခင်ကဘာတခါတခါဟောတဲ့တရား ဘုရားသခင်ကလည်းရှင်ဒီတစ်ခါသာဟောတာပဲနောက်မဟောတော့ဘူးမှန်ပါဗျာဒီတစ်ခါဟောလို့ဒီတစ်ခါပြောင်းဝင်ရင်မဝင်ရောမဝင်လို့ရှင်ပြီဒီတရားကိုရှင်ထပ်ပြီးလဲသက်တမ်းတူတယ်ဘုရားဖြစ်လေတော့ကြောင့်မဟောနိုင်တော့ဘူးမှန်ပါဗျာဒါကြောင့်ဒီတရားဒီတရားဓမ္မတို့အရိယာတို့၏အလုတ်ကိုမမေ့ဖို့ဟောတာမှန်ပါဗျာအကျဉ်းချုပ်လိုက်တော့အရိယာတို့၏အလုတ်ကိုမမေ့ပါနဲ့လို့ဟောတာပါ ကောင်းလေဒါရင်ဘုန်းကြီးတရားဓမ္မတွေရှင်းဥစွာဒီကနာကိုကြီးကိုညံလဲရတယ်နော်မှန်ပါပါဒီကနာကိုကြီးကိုညံလဲရတယ်ခရိုင်တော့ဘယ်နဲ့ကြောင့်လုံးလုံးမေးတဲ့အခါကျတော့ဓမ္မတွေအိမ်မနေကြတယ်ဆိုတော့ပြင်ပသွားတဲ့နေလားမှန်ပါပါခန္ဓာဘက်လှဲ့တယ်လို့မပါဘူးမပါပါခန္ဓာဘက်လှဲ့တယ်လို့မပါဘူးမပါပါလှဲ့ပြန်တော့တယ် ကန္နာကြီးကိုအနိစ္စဘက်ဒုက္ခဘက်နတ္တဘက်ကိုမလဲပဲနဲ့ရုပ်ဝါဒငါဘဝေဒနာလည်းငါပဲစိတ်လည်းငါပဲဆိုပြီးဒီကလာဒိဋ္ဌိနဲ့လည်းမှန်ပါပါဘုရားညာနဲ့လည်းလို့ရှိရမရှိပါဘူးဩယနေ့တော့ဖြင့်ဒကာဓမ္မတွေပြောင်းကြပါအောင်ဆိုတဲ့ဥစ္စာကိုဘုရားတဆူတဆူမှတခါဟောတဲ့တရားဖြစ်လေတော့ကြောင့်ဒိဋ္ဌိနဲ့မလဲပဲနဲ့ ဒီကတရားမဟုတ်ခင်ဘုရားခင်ကိုရုံးမြကြီးကလည်ငါဘုရားပွင့်တဲ့နေ့ကစသည်ဒီဒီချိန်မှာဟောတဲ့တရားညာခန္ဓာတဲ့ကိုဟောတဲ့တရားဟေးလို့သိသိချာချာဟောချက်ပါမှန်ပါဗျာဒကာဓမ္မတွေခါတိုင်းတော့ဒိဋ္ဌိနဲ့ခန္ဓာလှဲ့နေကြမှန်ပါဗျာအိမ်မနေတဲ့ခါကျတော့ဒါပြုလို့တော့ငါ့ဘူဆိုတော့ခန္ဓာကိုဒိဋ္ဌိကလှဲ့လိုက်မှန်ပါဗျာ ဘာနဲ့ကြောင့်တော့ရှာနေတာတော့ဘုံငါစားဖို့ဘုံငါဝတ်ဖို့ဆိုတော့ဒိဋ္ဌိနဲ့ခန္ဓာလှဲ့တယ်။တခါတည်းကျတော့တဏှာနဲ့လှဲ့တယ်။ဒါကငါသံဃာသမီးရှိကိုငါသံဃာသမီးကိုလည်းရှာရတယ်ဆိုတော့တဏှာနဲ့လှဲ့တယ်။ဩော်ဒကာဓမ္မတွေနေတိုင်းခန္ဓာပါနဲ့လှဲ့နေကြပါလိမ့်မယ်။မေးတဲ့အခါကျတော့ဒိဋ္ဌိနဲ့တခါလှဲ့လိုက်။တဏှာနဲ့တခါလှဲ့လိုက်။အင်းဒကာဓမ္မတွေဘာနဲ့လှ
ဒါပေမဲ့ဒိဋ္ဌိနဲ့တခါလဲလိုက်ဒကာဓမ္မတို့သမာနဲ့တခါလဲလိုက်ဟောဒကာဓမ္မတို့ခက်ပါပြီဒိဋ္ဌိနဲ့လဲပြန်တော့လေပရိစ္ဆေသမုပ္ပါကဆက်သွားသမာနဲ့လဲပြန်တော့လေပရိစ္ဆေသမုပ္ပါဆက်သွားသေသေးချာချာမှတ်ကြပါဒကာဓမ္မတို့ခန္ဓာကိုယ်ဒီနေ့ဗန္ဓကလဲတယ်လို့လည်းခွန်ကြီးကတော့ဖြင့်ကျောင်းနိုင်ကြီးတွေ့လို့မဖြစ်ဘူးမှန်ပါပါဗျာကိုယ့်ဟာကိုယ်လှည့်လိုက်တာဖြင့်အင်းဈေးထွက်နေဈေးဆိုင်နေတယ်ဝယ်မွေးတိုင်းလုံနေကြတယ်စက်တေတပြီးရောင်းဝယ်ပေါက်ကားနေကြတယ်ဒီထဲမှာတရားဓမ္မတွေကိုအချိုးနဲ့ကိုပေါ့ဗျာမှန်ပါပါဗျာအစုံပဲခွန်ကြီးတရားဓမ္မတွေနေကြဆိုင်ကြတော့ဘယ်သူကဗာနေကြတယ်ဆိုညာတော့လဲကြည့်ကြရဲ့ကြားတဲ့ပုဂ္ဂိုလ်ကငါဘုံငါသမီးဖို့ပါပဲမှန်ပါပါဘုရားသေတိကိုယ်ကိုကြားတဲ့ဓမ္မတွေကလည်းငါဘုံငါသံငါသမီးဖို့ပဲလှဲ့တာပဲမှန်ပါပါဘုရားဒါပြန်ကသစ်တို့ကဲကျွဲတို့ကစဉ်းစားရအိုးနေတိုင်းခန္ဓာဘက်တော့လှဲ့ကြတယ်တဏှာနဲ့လဲဒိဋ္ဌိနဲ့လှဲ့နေကြမှန်ပါပါဘုရားဘာနဲ့လဲကြတဏှာနဲ့ဉာဏ်နဲ့ထောင်ကြပါဉာဏ်နဲ့ထောင်ကြပါဒဂရမရေနေတိုင်း
ငါစားဖို့ဆိုတော့ဒိဋ္ဌိနဲ့လဲလိုက်မလဲကြဘူးငါသာငါသမီးကိုဆိုတော့ပါတယ်အင်းတဏှာနဲ့လဲငါဖို့ဆိုတော့ဗာနဲ့လဲဒိဋ္ဌိနဲ့ပါငါသာငါသမီးကိုဆိုတော့တဏှာနဲ့ပါကြွကြွတနေ့လုံးမှာဒါနဲ့ကုန်သွားတယ်မှန်ပါဗျာသဘောပါကြဘာနဲ့လဲကြတဏှာနဲ့လဲတာတစ်ချီဒိဋ္ဌိနဲ့လဲတာကြောက်ဆရာကြီးပါမှန်ပါဗျာခင်ဗျားတို့ရှားနေတဲ့ဖြစ်ရလေမှန်ပါဗျာဥမာရံဘာနဲ့နေရောကြောက်ဆရာကြီးပါဗျာဒါကလည်းမကြောက်နဲ့ဘူးဖြစ်ပုံလေးတော့ပြရအောင်မှန်ပါဗျာဖြစ်ပုံလေးတော့ပြရအောင်မေဃာဓမ္မဒါကဒကာဓမ္မတွေခန္ဓာ၅ပါးခန္ဓာ၅ပါးရှိပြီးဒကာရနေတော့ခန္ဓာ၅ပါးရကြက်ခန္ဓာမိမခန္ဓာပဲခင်ဗျားတို့ထားပါတော့ဒီခန္ဓာ၅ပါးနဲ့ဒီတိုင်းရောက်ပြီးဒကာရနေတဲ့ဘွဲဘွဲစားလုပ်ပြီးဒကာရနေကြဒီနာလုပ်နေတဲ့အခါကျလို့ချင်းဖြင့်ဒကာဓမ္မတွေဒီကလည်းဆိုလို့ချင်းဖြင့်စိဝါရှာကြတယ်စိဝါရှာတော့သူများကမဲလေအာဒီသက်ရည်ရွယ်ချင်းနဲ့ဘာဖြစ်လို့ဒကာကျဲစီးပွားတွေရှားနေကြတော့ဘုရားမောင်တို့ဘာဖြစ်လို့ရှားကြတော့ကို့အတွက်ပေါ့ဗျာဆိုတော့ဒီခါကြီးကိုယူပလိုက်ဘာနဲ့ယူလိုက်တယ်လို့ဆိုတော့ဒီကဒိဋ္ဌိနဲ့ယူလိုက်ဒိဋ္ဌိနဲ့ခန္ဓာ၅ပါးကိုကိုလုပလိုက်ကို့အတွက်ပေါ့ဗျာငါကိုယ်တော့ပြန်လောက်တော့ပါလေကောဒါတော့ဆယ်နေနေနိုင်နိုင်ရှိပါလေကောလို့ဥမာရင်တော့ဘုဖုန်းကြီးကတရိပ်ပေးလိုက်။ဩဘုန်းကြီးကပြောတော့ကျောင်းကနေပြောတာအလွယ်လေး။မှန်ပါဗျာ။ဘုန်းကြီးများတော့လွယ်လူရတာမဟုတ်ဘူး။တပည့်တို့ကချမ်းသာနဲ့နေတာ။မှန်ပါဗျာ။ချမ်းသာမဲ့ဆက်လိုက်။လက်ပါဗျာ။ချမ်းသာမဲ့ဆက်တာကတော့တသနာနဲ့ဆက်။မှန်ပါဗျာ။ကိုယ့်ပဲဆက်လိုက်တာကတော့ဒိဋ္ဌိနဲ့။မှန်ပါဗျာ။အချမ်းရသောသမီးတွေပဲလက်လိုက်ကြတယ်။သနာနဲ့ပါပါ။ဟော။ဒါကသိတယ်။ဒီနေရာဓမ္မတွေသိဝါရှာတော့မရှာစီရှင်လို့မဟုတ်ပါဘူး။မှန်ပါပါ။လက်ဘုံနေရာမကြလို့ပြနေပါတယ်ဆိုတာသေချာမှတ်ကြပါ။မှန်ပါပါ။လက်ဘုံကနေရာမကြပါဘူး။ငါကျွေးတဲ့တရားကြားခဲ့တယ်ဘုရားသုတ္တုမတခါဟောတာနော်။မှန်ပါပါ။ဘုရားသုတ္တုမတခါလဲဟောတယ်လို့ဆိုတာကဓမ္မတွေသေချာဖတ်ပါတကယ်ကျေမနေ့ကဒီဝကြီးအလုပ်တွေမသိသေးတော့ဖြတ်ဘုန်းကြီးကမဲတယ်ဆားပါတော့မိတ်ဆွေသင်္ကားတွေကမဲတယ်ဆားပါတော့ဩကိုစားလို့ဆိုတော့ကိုယ့်အတွက်ကလေးကိုလောက်ရသေးတာပေါ့မှန်ပါပါအဲဒိဋ္ဌိကဘယ်ဘက်လဲသွားမှန်ပါပါကိုယ့်ဘက်လဲခန္ဓာကိုယ်ကြီးကိုကိုထင်လိုက်မှန်ပါသံမောင်ပဲပဲလဲလိုက်တော့ကိုစားလို့လည်းလူသေးတယ်ခင်ဗျာဟောဒိဋ္ဌိပဲလဲလိုက်ပြီနော်တကယ်ဆိုရင်လည်းနှဲ့ဘူးရဲ့လားနှဲ့ဘူးပါပဲနှဲ့ဘူးပါနေတိုင်းနဲ့တပည့်တော်မူးတောင်နေပြီလို့ပြောတယ်အဲ့လောက်ဆိုရပါတယ်ဆိုတာလည်းပေါ်ကြပါဘူးနောက်တစ်နေ့နေပဲလားခင်ဗျာကြီးကြီးပြီဗျာကောင်းပြီဆက်ပြောနေဘာလို့နေကြရှိသေးတုံးထိုင်ပါတော့လားလို့မဲတဲ့ခါကြလို့ရှင်တော့ဟောဗျာ။ဘွားကြီးထားတာလေးတွေကမကင်းရမကင်းချောင်ရှိနေသေးတယ်ဆိုတော့တဏှာနဲ့လက်မကင်းရမကင်းချောင်ဆိုတော့ဘာနဲ့လက်မကင်းတာကတဏှာမကင်းတာ။တကယ်ကျော်ရမြဲလက်လိုက်တဲ့ရှင်ဒိဋ္ဌိနဲ့လက်လိုက်တခါတဏှာနဲ့မသိပါဘူးခင်ဗျာမသိတော့ကြနဲ့အခန့်နေတော့ဘာဥမာရန်ဒါနဲ့ဘာလို့မေးကြလဲ။ရှင်းမပြရတယ်အပေသွားမလို့အဲ့ခံနေတာ။အပေသွားမလို့။အေဥပဒေတို့ပေးချာနာထောင်မှခင်ရတို့ရကြကိစ္စသိနာထောင်မှခင်ရတို့လုံးနေရလို့ကအလွန်ကြောက်ကြရကောင်းကောင်းလို့ပြောပြစ်ကြတာနေပါလေ။ဘုရားကလည်းဒီတိုင်းပြောပါကွာငါတစုတစုပွင့်တဲ့ခံမှာဒီဥစ္စာကမှမင်းတို့ညာရောမပြောနိုင်လို့ရှိရင်ဒီဃာဓမ္မတွေအပေလေးပါကိုယ့်အိမ်မဟိတက်เสียမရှိဘူးမှန်ပါပါဘုရားဃာဓမ္မတွေညာနာနဲ့သေချာထောင်ကြပါနော်မှန်ပါပါအမတ္တမရေးကြည့်တဲ့ချက်ကိုပြောနေပါဆိုတဲ့ဥစ္စာ
ကဲရေကျေဆိုင်ကြဆိုင်နေတဲ့ကတိုင်ညဆိုင်ပြီးကလာနေတဲ့ချိန်ကြလို့ရှိရင်ဖြင့်ဆရာဘုန်းကြီးလာတဲ့ကာရကကျေလုံးမရသေးဘူးလားဗျာဆိုတော့ကိုရေးကလုံသေးတယ်ကိုဗျာမှန်ပါဗျာမင်းတမင်းကဆရာသမားဆိုင်ဒီတိုင်းကိုပြောပါပဲပြောပါဗျာဥမာရင်းဘယ်လိုပြောမှာသင်ဒီတိုင်းနဲ့ဟောတော်တော်ခဲ့တယ်ဘုရားကိုယ်ရဲ့ဆိုလို့ရှိရင်ခင်ဗျားတို့ရှိရတဲ့ထိုင်စားလို့ရှိရင်ပြေမှန်းနဲ့တိုင်းလိုက်ရှိပို့တော်နေပါသေးတယ်လောက်ပို့တော်ကြမှာသေးတယ်မကြမ်းဘူးလားကြမ်းမှန်းကြမ်းညာတော့လည်းဘုသောမွန်တို့ဥပထေတို့ကရှင်းရှင်းလေးလိုက်ဩပို့အတွက်ကတော့သင့်တယ်တော့ပါပြီကိုကပွားထားတာလေမျက်စိငယ်နေမှဆိုလို့ပို့လုံးနေရတယ်မှန်ပါဗျာတခုနဲ့အဲ့ခါမှအမှန်ပါဗျာ။ဒေသနာနဲ့အခါမှာမှန်ပါဗျာ။ဘုရားဆိုတော့ဗာနဲ့အခါ။အင်းဘုစုခရုတွေကဗျာမိစားနေတာတွေကမနေဘူးဗျာ။သူတို့ကရှင်းလက်မတန်ဆွမ်းသေးဘူးဗျာ။ကြံကြံမရှိသေးဘူးဗျာ။ဒါကြောင့်ကိုယ်ဆောင်ပါခြင်းနှိပ်ဆောင်ပါခြင်းနဲ့မကင်းတရားတွေရှိနေတော့ဘောလား။မကင်းတရားတွေတဏှာဘူး။မကင်းတရားတွေရှိနေတော့တပည့်တော်များမှာရှင်ပြန်နေလို့ကြွကြွလို့မထွက်နိုင်တော့ဟောသူမထွက်တော့ဘူးပြောတာမှန်ပါဗျာဘုထဲကမထွက်တော့ဘူးတကယ်ကျဘာလဲသူ့အတူကြားရေးပြေးသွားတယ်ပြေးပါဗျာဘယ်နည်းပြေးဘုထဲကမထွက်တော့ဘူးဘုထဲကမထွက်နိုင်သေးတော့ဆုံးမှလည်းမဟုတ်ပါဘူးသူကမထွက်နိုင်သေးတော့ဆိုတဲ့ဘောကဓမ္မတွေအတော်ကြာကြာကောင်းနေပြီမှန်ပါဗျာဟောသူများကမထွက်ဘူးလားပြောတယ်လားကိုယ်ကမထွက်ဘူးပြောတာလားသမားဖြစ်ရတယ်တကားကျွဲမှန်ပါခင်ဗျားတို့ပြောတဲ့တကားကမှဘဝမထွက်ဘူးဆိုတော့ဘုကလေးကမကျွတ်သေးတော့ဒီလိုတော့ဗျာတဝဲနေတဲ့နေရာသေးတယ်မှန်ပါအစိုက်ရှိနေတယ်တဲ့ဒါရီမီတွေပဲလက်ပြီးအက်ခံလိုက်တဲ့အခါတော့မပါဘူးမှန်ပါဒါဖြင့်နေတိုင်းလုံးလုံးနေတာဒီအက်ခံနှစ်ခုနဲ့လုံးနေတာပဲမှန်ပါနေတိုင်းလုံးလုံးနေကြတာဒိဋ္ဌိနဲ့အက်ခံလိုက်ပြီးတော့မှန်ပါဘာတွေဘာနဲ့အခံ။အော်ခွင့်ရတဲ့ဓမ္မတွေစိဝါရှာနေတာလားအောင်းမဲ့နေတယ်တဲ့။စိဝါရှာနေတာအမြင်တော့စိဝါရှာတာ။အမြင်တော့စိဝါရှာနေကြတာ။မှန်ပါပါဗျာ။အရောက်ကြတာဆိုရင်ပဲလေးပဲရောက်။မှန်ပါပါဗျာ။အမြင်တော့ရင်စိဝါရှာနေတာပဲရှာရင်မှတ်တယ်နဲ့ပဲလေးပဲရောက်။မှန်ပါပါဗျာ။ဓမ္မတွေသိရှာကြည့်ပါပေးချာရှိပါရဂါမရတိတရားမျိုးအမတန်မှလည်းခဲရပါလေခင်ဗျားတို့တမင်ညသီလတရားနဲ့ဆိုလို့ရှိရင်ဒါအပြည့်မရှိပါဘူးမှန်ပါပါဝိပဿနာတရားနဲ့ကြာလာတော့ခင်ဗျားတို့ထွက်ရလာအစ်စ်တရားနဲ့ကြာလာတော့အပြည့်ကရှိတယ်မှန်ပါပါခန္ဓာကိုယ်ကြီးကိုငါးသောဆိုပြီးကြာတော့ခန္ဓာကိုယ်မှာငါဒိဋ္ဌိနဲ့မစွဲဘူးလားဟုတ်ဒိဋ္ဌိလေးပေါ်လာတာဝန်းထဲမှာပဲပေါ်ပါလားမဟုတ်ပါဘူးတဲ့ကိုစားလို့ဆိုပြီးကြာတော့ခန္ဓာကိုယ်ကိုထင်တဲ့ဒိဋ္ဌိပေါ်လာတယ်ဆိုတာလေဒကာဓမ္မတွေအမြင်သားဘူးမှန်ပါဗျာမြင်ညာလေးမှန်ပါဗျာဒိဋ္ဌိပေါ်လာတာဝိရိယဓမ္မဘကမနေတော်ဘူးတကယ်သိရမှန်ပါဗျာဒိဋ္ဌိပါဒံဆိုတာနောက်ပါလိုက်မှန်ပါဗျာဒိဋ္ဌိနောက်ပါဒိဋ္ဌိပါဒံလိုက်မှန်ပါဗျာနောက်လာနေပြီကလားဥပါဒနာဖြစ်เสียကာမဘောလိုက်မလိုက်ဘူးကကာယကံဒီကံနေနဲ့ပြောလိုက်ဆိုလိုက်ပြီမလိုက်ရဘူးကဒါဖြင့်ဒိဋ္ဌိရှိလို့စွဲစွဲလန်းလန်းဒကာဓမ္မတွေကိုယ်ခန္ဓာကိုစွဲစွဲလန်းလန်းဖြစ်တဲ့ဥပါဒနာဥပါဒနာတို့ဒီခန္ဓာကိုယ်ကြီးကိုသူရင်းသူချင်းနဲ့ဝေါ်ရစားရအောင်ပြုမဲ့စုမဲ့ဆိုတဲ့ကာယကံဝစီကံနေနဲ့ကိုထားမလို့ဘူးဒါဖြင့်ဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံကဲတကယ်တကယ်ကာမဘောဖြစ်ရှာကာမဘောဖြစ်ရှာအာရိုးရိုးမလို့နဲ့လေပေကံဆက်ပါရိုးရိုးမလို့ပါနဲ့ရိုးရိုးဆိုရင်တရားတွေပွားကုန်မှာဆိုလို့ဒိဋ္ဌိကအပယ်ပြနေတယ်ဒိဋ္ဌိအုပ်ချုပ်တဲ့ကံကရောပေကံဒါကြောင့်တရားဓမ္မတွေဒီဘက်မှာအပယ်ဆိုင်သိစရာမရမာဆိုပြီးသုံးချတယ်ဘောရဘာလို့ကိုရှားကြတာတော့ဆိုတော့ကိုလက်စားဖို့ပေါ့ဗျာဟုတ်လားကိုလက်စားဖို့ပေါ့ဗျာဆိုတာသူကပြောတယ်မှန်ပါပါဘယ်သူကပြောတာလဲ
ကိုယ်လည်းကြားဖို့အဟုတ်ကိုစားဖို့လားလို့ဆိုလို့ရှိရင်အဟုတ်ကိုစားဖို့ဆိုတော့ဥပါဒါနာပြောတာပါဘုရား။ဒါနဲ့ခင်ဗျားတိုင်းနေသလားအထုတ်နေသလားစားဖို့သဘောလို့ကိုယ်ရောနှုတ်ရောအထုတ်ပြောရဆိုရလုပ်ရသေးသလားလို့မေးလို့ရှိရင်ဘယ်နဲ့ပြောကြလဲ။ဒါနဲ့ကာယကံမရှိတာ။ဒီတစ်ခုကဘာပါလဲ။ဒါဖြင့်မသေးခင်တော့ဖြင့်ဒိဋ္ဌိဒိဋ္ဌိအုပ်ချုပ်တဲ့ကံဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံနောက်တစ်ခါလဲခံရတယ်ဒီတိုင်းပဲသင်တော့ကမ္မဘဝဖြစ်เสียဒကာဓမ္မရေရွှမ်းမှာကမ္မဘဝဖြစ်เสียမှန်တယ်ဒါလျှော့ဟောရင်ဘုန်းကြီးပဲရောက်လျှော့ဟောရင်ပဲရောက်ဘာဖြစ်လို့လဲဆိုတော့ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကပဲပါရှင်းမလားရှင်းပါတယ်ဒါကြောင့်ဉာဏ်ဓမ္မတွေကိုယ်ရောအထိတ်မှကိုမဖြုတ်နိုင်တဲ့ကာယပါလုံဒိဋ္ဌိပြုတ်ပါမပြုတ်ပါဘူးခင်ဗျာကိုစားဖို့ဗျာဆိုတော့ဒီခန္ဓာ၅ပါးကိုခန္ဓာ၅ပါးထင်သေးရလားကိုပဲထင်သလားကိုပဲထင်တယ်ဆိုတော့ဥမာရင်ညှင်းဖို့လိုသေးလားမဟုတ်ပါဘူးခင်ဗျာသာမောင်ညှင်းဖို့လိုသေးလားမဟုတ်ပါဘူးခင်ဗျာဘာလို့သာမောင်လဲဒီလိုကြီးလုပ်နေပါလဲကိုစားဖို့ပေါ့ဗျာဒီကိုစားတော့မှန်ပါပါဒီကိုစားတော့ဘုရားပြောတာဒိဋ္ဌိကပြောတာဒိဋ္ဌိကပြောတော့ပရိစ္ဆေသမုပ္ပါဒ်ကဥမာရင်ရပ်ပါမရပ်ပါဘုရားမရဘူးဆိုတော့ကကျိုးသေးပြရားဘုရားဒါဖြင့်ဒိဋ္ဌိဒိဋ္ဌိပါတာမှန်ပါပါဥပါဒနာဖြစ်ရှာကာမဘောဖြစ်ရှာဒိဋ္ဌိချောင်းနဲ့ဟဲ့ဩော်ဒါဖြင့်ဘုရားတည်းသူသူမှတခါဟောတယ်ဆိုတော့ဒါနဲ့ရှင်ဘုရားလို့ပြောခြင်းစီးပွားချာစားဖို့တောင်းတော်ခဲနေပြီ။ဒီမှာရင်လဲမယ်သူတို့ကဆရာရှင်ဘက်ကလူကို။ဒါကြောင့်လည်းလဲမှာပဲ။လဲမှာပါ။ဘုန်းကြီးရတဲ့ဘာလဲပါတော့မထူးပါဘူး။ခင်ဗျားတို့ကကုန်ပါပဲ။ကုန်ပါပဲ။အတော်ဆုံးနေပြီဆိုတာပေါ်လာကြ။ကဲဒါဖြင့်ဒကာဓမ္မတို့ဒါဖြင့်ကိုဘူးသောထိတ်မှကိုမဖြုတ်နိုင်တဲ့ကာလပတ်လုံးဒိဋ္ဌိလား။နာမပါဒိဋ္ဌိပါဒနာမပါဒိဋ္ဌိအုပ်ချုပ်တဲ့ကံနာမပါမလာဘူးလားနာမပါဒါဘာလဲမလဲလို့မဲလုံးထုတ်တော့မှာတဲ့အရိယာဓမ္မခင်ဗျားတို့မကြိုးစားလို့ဖြစ်ရတာနာမပါဘယ်နဲ့ကြောင့်ဖြစ်ရလဲအရိယာဓမ္မကြိုးစားလို့ဖြစ်ရတာအရိယာဓမ္မမကြိုးစားလို့ဖြစ်ရတယ်ဆိုတော့ဩကိုယ့်အတွက်ရှာတယ်လို့ဆိုတဲ့အဓိပ္ပာယ်ဒီကားလို့ဆိုရင်ဖြင့်ပရိယမှုပဒေသနာတော်နဲ့ဝါဒေရုတံဘေဥတ္တမောင်တို့ခွန်ကြီးလျှော့မဟောနိုင်တော့မှန်ပါပါမဟောနိုင်ဘူးဒါကဒီဇန်တိုင်းမတော်ပါနဲ့ဆိုလို့ရပါမရပါဘူးဘုရားကြောက်မရပါဘူးအဲခမည်းတော်ကခွန်ကြီးပေးတဲ့ညာနဲ့တိုင်းကိုညာနဲ့ကိုတိုင်းရမှန်ပါပါဘုရားကိုယ်တိုင်းကိုလိုကြီးဒီနားကထိုင်တာဒီပရိစ္ဆေသမုပ္ပါမရဘူး။ဘုန်းကြီးကဒီနားဒကာဓမ္မရှင်ကြီးကဘာမေဥပါရီတော်ဥဒ္ဒကြီးပဲဆိုပြီးထိုင်တာ။ခင်ဗျားတို့ဝန်ထဲမှာတန်းနေလို့။ဒကာသိရလို့နေအောင်။ရင်းမရ။ဒါဖြင့်ဒီဥစ္စာဟာဒကာဓမ္မတို့အရိယာဓမ္မဖြစ်တဲ့ဥစ္စာကိုခင်ဗျားတို့ကြိုးစားလိုက်ပြန်တော့လေလွတ်သွားတာ။ရှင်းမင်းတော့။ကဲဒီကိုတက်တော့သဘောတဖို့လုံတော့ပြီမဟုတ်လားငါသဘောပါဘယ်နဲ့ကြောင့်ကဲဒီဥမာရင်ကြီးတို့တမ်းမောင်တို့ကချဲ့နေရသေးတယ်လို့မေးတော့ဩတကူရေတကားရမဟုတ်ဘူးခင်ဗျာမှန်ပါပါလာပြီခင်ဗျားတို့သင်ကြီးကမှန်ပါပါဘာလဲတော့တကူရေတကားရမဟုတ်ဘူးခင်ဗျာငကိုရတကူရေတကားနေချင်တဲ့စိတ်လည်းမရှိပါဘူးသင်ကြီးတယ်လဲတာပါသင်ကြီးတယ်လဲတာပါတကူရေတကားရတာမဟုတ်တော့ရှင်ပြားများလို့မလွယ်ဘူးခရားမကင်းတရားတွေကသိမ့်များဒါစင်ကြီးလဲကြမလားမလဲကြစင်ကြီးလဲတာကအဟုတ်ကိုပြောတာအမှန်တော့ရဲပါလားခရားအဟုတ်ကိုပြောတာအဲမကင်းတရားရှိတာမကင်းတရားရှိတာတချို့တော့မှန်မှန်ပြောရတာပဲဟုတ်လားဟုတ်ပါဒါဖြင့်မကင်းတရားရှိတာဒီဘက်ကပါရမီခန္ဓာ၅ပါးတွေအကြောင်းရင်းခံပြီးကြလားသူပြတယ်လားမပြဘူးလားဒါကြောင့်မကင်းတရားဆိုတော့မကင်းတာတဏှာတဏှာဖြစ်เสียဥပါဒနာဖြစ်เสียကာမဘဝဖြစ်เสียဒါခင်ဗျားတို့ရှားနေတဲ့အဖြစ်ကဖြင့်ကိုယ်ကိုရှားလို့ရှိရင်လေဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံပေရိရှားမဲ့နဲ့ပေရှားသည်
ရှင်းမလားရှင်းပါဗျာအာမကင်းတရားနဲ့ကိုယ့်တက္ကရာလုံတော့ပါသေးဘာလုံတော့တာလည်းမပြောရပါဘူးရရတော့ပဲလေးပါပဲဒီမှာတပည့်ကြကိုယ့်တက္ကရာတက္ကရာကျော်တဲ့နဲ့လေဘာရင်လုံတော့နေတာလုံးပြီရှင်းမလားဘာရင်လည်းလုံတော့နေပဲလုံတော့ခင်ဗျားတို့ပြောတာကလည်းကိုယ့်တက္ကရာလုံတော့ပါသေးတယ်ဒီမကင်းတရားလေးတွေကိုယ်ပေါ်ပြီးမထားတာလေးတွေကရှိနေကြတာနေတော့ဒါလေးတွေလက်ရှိတကယ်နဲ့နေမှာဆိုတော့လူအောင်ကြမှာဆိုရင်လည်းဗျာဆိုပြီးဒကာရမတွေကဒီသားသမီးတွေကူညီရင်းနဲ့စိတ်မများဘူးလားများပါဗျာသူတို့လူအောင်ကြမှာတော့မဆိုရင်ဘူးလားဆိုရင်ပါဗျာကိုယ်ပဲကြမှာတော့ဆိုရင်ပါဗျာဟာဘွားကြပြီမလေးကြောက်ဆရာကြီးပါလားဒကာရမတို့ဒီကလေးတွေလူအောင်ကြမှာတော့ဗါတဲ့ဆိုရင်ပါဗျာကိုယ်ပဲကြမှာတော့ဆိုရင်ပါဗျာရေကြမှာပဲကြအတော်ဆိုးနေပြီဆိုတာမပေါ်ကြလေဘူးလားဓမ္မတိလို့ခေါ်ပြောနေတာနော်ဒီညမှာညံဝင်လိုက်ရင်လည်းတစ်ချက်ချင်းနဲ့တကာသိပြီးပါတယ်မှန်ပါဗျာဘို့တော့လေတဲ့ခင်ဗျားတို့ကအခုပြောတဲ့နှစ်ချက်နေရာမှာညံဝင်ပြီးပလားလို့မေးတော့ဥမာရင်တို့မဝင်ရသေးပါဘူးဘုရားပဲဖြေရမှာမှန်ပါဗျာဘုရားမောင်မေးရောညံဝင်ရပါဘူးခင်ဗျာဒီတိုင်းရှာတော့မှာပဲဗျာမှန်ပါဗျာတကယ်ကျော်ညံဝင်ပြီးပလားဝင်ရပါဘူးခင်ဗျာဖြစ်ပါဖြစ်ရတယ်အတော်ဆုံးနေဒီဓမ္မတို့မှန်ပါဗျာသေးသေးချာချာညာနာနဲ့ထောင်ကြည့်တော့ဒါအိမ်တွင်းကနေသွားတဲ့အပယ်လေးပါမှန်ပါဗျာဆိုင်နေမှန်ပါဗျာဆိုင်နေသွားတဲ့အပယ်လေးပါအင်းထဲမှာစီးပွားရေးအကြံထုတ်နေရင်မှတဲ့နဲ့သွားတဲ့ဩခင်ဗျားတို့ညပ်ဖို့လားမဆောင်တော့ကိုယ့်ငါကိုသွားမယ်ပြောတဲ့အဓိပ္ပာယ်ရောက်ရောက်ပါပါဘုရားတပည့်ကြကိုယ့်ငါကိုပဲသွားကြမှာပါဘုရားညာနဲ့စဉ်းစားပါနော်ညာနဲ့စဉ်းစားပါဒီဥစ္စာဒီဘက်ဇာတိကြောင့်ပြထားတဲ့ဒိဋ္ဌိဒိဋ္ဌိပါကံဒိဋ္ဌိအဖြစ်တဲ့ကံအပေရိကံအပေဇာတိတကယ်နေသွားတာတော့မဲတဲ့ခါကြတော့ကိုကိုကိုလို့ရကသွားရှင်းပါပါဘုရားရှင်းမလားရှင်းပါပါဘုရားကိုကိုကလုံလောက်ပါရဲ့ဗျာသူရှာနေကြတော့ကိုကလည်းနေခြင်းနဲ့သေခြင်းသေခြင်းကများပါလေဆိုတော့လည်းသူတို့ချေလိုက်ရတယ်လက်ထရပြီးဒီကရလူအောင်မကြအောင်လို့တပည့်တွေလူကြီးဝတ်တရားကလည်းရှိသေးတယ်ဘုရားတကယ်ဆိုလူကြီးဝတ်တရားကပါလေရှိသေးတယ်မင်းကြောက်ဆရာရှိပါလားဒီဘုရားတရားကလည်းရှိသေးသော်လားလေ။အဲဒီဘုရားမကျွတ်သေးဘူးပေါ့လေ။ကဲရှိပါသေးတယ်ခင်ဗျားတို့ဗျာလေးနဲ့ခင်ဗျားတို့ပဲ။ဒါဖြင့်အဲ့ဒီကြတော့သူတော်ကဲတွေအလုံးစကားဓမ္မလေသူတော်ကခင်မှုဝင်မှုမကင်းတရားရှိတဲ့အတွက်မကင်းတာကတဏ္ဍာ။မကင်းမှုဆွဲလန်းတာကမကင်းမှုကြောင့်ကာယကံဝစီကံနဲ့လောက်တာကကမ္မဘဝဖြစ်စီရဒီလူကြီးတွေတည်တော့ဖယ်သွားဖယ်သွားပါဘုရားရင်းမိတယ်ရင်းမိပါဒါကမကင်းတရားနဲ့ကြာသွားရှင်မှန်ပါဘုရားဖန်ကကိုယ်ဘုံနဲ့ကြာမှန်ပါဘုရားရှင်းရှင်းပါဘုရားမကင်းတရားနဲ့ကြာတာကြိုက်သလားကိုယ်ဘုံနဲ့ကြာတာကြိုက်သလားမှန်ပါဘုရားဒကာရမတို့သိသိဆရာနားဆောင်ကြည့်ပါဒီအယုတ်ဆိုးကြီးအတော်ကြီးနော်မှန်ပါဘုရားခင်ဗျားတို့ကိုယ်တိုင်နဲ့ဒီတိုင်းရှာနေ냐တော့လေဒီကအပယ်လေးပါသွားပါလားလို့တကားအစ်မတွေးမိဘူးမတွေးပါဘူးမတွေးမိတဲ့အရင်ခင်ဗျားတို့ကဖုံးရဖုံးလိုက်သေးတယ်ဒီလိုကိုယ်ကလည်းရှာတာလေးကနည်းနည်းပို့သားကလေးတွေအတွက်ကလည်းနည်းနည်းလုံလောက်နည်းနည်းပို့လို့အရှင်မရတော့ဆုံးတော့ကွန်းတော့လောင်းနိုင်တာပေါ့အမဖုံးရဖုံးနိုင်သေးတယ်ဆုံးလိုက်ကွန်းနဲ့လာဖုံးနိုင်သေးတယ်ခမဖုံးနဲ့မဖုံးနဲ့ခင်ဗျားဆုံးမတတ်နိုင်ဘူးကောင်းတော့မကြမ်းနိုင်ဘူးဒီကရမလေးတဲ့ကိုလားကကိုသွားရှုံးနေနဲ့သဘောပါခိုင်းဓာရီကဘယ်နဲ့ကြောင့်မဖုံးနဲ့လို့ဆရာဘုန်းကြီးကဆွေးရတော့လို့ဒကာဓမ္မတွေမဲလို့ရှိရင်ဖြင့်ပူရာရှိတာဘူးဒကာတဲ့ရမှန်ပါဟင်ငါ့ကိုပြည့်ပြီးမှပါတော့ပူရာပါဘာတိကိုပြည့်ပြီးမှပူရာပါဒါဖြင့်အပူတို့ပဲရမယ်ဒကာဓမ္မကအပြည့်ဆုံးတာအပေရရအပြည့်ဆုံးတာအပေရရအပေါ်ကျကလေးပဲသုတိရောက်မှာမှန်ပါပါရိမ့်မြိတ်ရိမ့်မြိတ်ကဲကြက်ကြက်ကောင်းမှာတောက်ကြောက်မှာပြီးပြီးကြာကြာညာနန်းနဲ့စဉ်းစားကြည့်တော့မှာဩဒီနေ့ငါဒီအချိန်ကောင်းဘယ်နှချိန်မှလဲမလဲလို့
တခါသေးတော့ဥမာတယ်လို့စဉ်းစားကြည့်မရတော့နိုင်ဒီတတ်နိုင်မှာမရပါဘူးဗျာဒီနေ့ကိုယ်တည်းစီပြီမှန်ပါဘူးဒီနေ့ကိုယ်တည်းစီပြီတခါဓမ္မကကိုယ်တည်းစီပြီဆိုတဲ့ကဒိဋ္ဌိလားမှန်ပါဘူးဟမ်ကိုယ်တည်းတယ်မကဘူးဒီနေ့တော့ဖြင့်သားရည်သမီးတွေတော့ပါပဲလုံတော့မှန်ပါဘူးတဏ္ဏနဲ့ varphi ပါပါဘုမရေဒီနှစ်ခုပြိစိတ်ခုရလားစိတ်ခုပါလေတခါကျရောဘာစိတ်ဓာတ်တော့ခမရဥစ္စာရောက်မှရောက်ပါမလားလို့စိတ်ဓာတ်လားရောက်ပြီးတော့သိကြတာစိတ်ဓာတ်လားရောက်ပြီးတော့သိကြတာစိတ်တဲ့စိတ်ပဲပဲတခါဓမ္မလေဒါအရိယာဓမ္မခွန်ကြီးကသွန်းမပေးလို့ရှင်းတခါသိဒါဘုန်းကြီးဒီသက္ကတ္တပြောတာလားဖြစ်စဉ်ကိုပြောတာလားခဲ့ဟာသက္ကတ္တဒီထာကြီးပြိဿမုပ္ပါဒာကြီးဥမရဏဒါလာကြီးဘုန်းကြီးဒီသက္ကတ္တလို့အမျိုးမျိုးခုံမုံဟောပြောလေလို့ဒီလိုမယူပါနဲ့သူပြိဿမုပ္ပါဒ်ကိုလွတ်ပြီးတကာကဘုန်းကြီးကဟောတာဟုတ်ပါ့မှန်ပါဗျာရှင်းမလားရှင်းပါဗျာဒီပြိဿမုပ္ပါဒ်ကတရားဓမ္မတော့ကိုယ်ဟောမနပါဘူးကိုယ်ဆိုရဲဒီကိုယ်ဆိုလို့ကြာရဲကိုယ်ထင်တာရဲကဒါဒိဋ္ဌိလားမှန်ပါဘူးသိကြလားသိပါဘူးကိုယ်ကိုဆိုရဲခန္ဓာကိုယ်ခန္ဓာငါးပါးအိစ္ဆာတရားလို့ယူသေးရတာကိုယ်တကယ်ကိုယ်လို့မယူလိုက်ဘူးလားယူလိုက်ရဲကသူပါဆိုကြဒိဋ္ဌိပါဘူးအဲဒိဋ္ဌိလာတဲ့ခါကျတော့ဥမာရင်ဒိဋ္ဌိပါတယ်ရပ်ပါမရပါဘူးဒိဋ္ဌိအောင်ထုတ်တဲ့ကံကမရပါဘူးခင်ဗျားတို့ကလည်းရအောင်ဘာတစ်ခုမှဒီကြားထဲမဲ့သွန်းတာမဟုတ်ဘူးကနေလားမကန်းတော့သူအရပ်ပါမရတော့ဒိဋ္ဌိဒိဋ္ဌိအထုတ်တဲ့ကံဒိဋ္ဌိပါဒံဒိဋ္ဌိအထုတ်တဲ့ကံကမ္မဘဝပြည့်စရာအပေဇာတိဆိုတာကညှင်းလို့ကိုမရရှင်းညာပြတ်ပါဘူးဩကြောက်ချင်ဤပါလားဒကာရမတွေဒါကြောင့်အားလုံးဒကာရမတွေသုံးလိုက်ကွန်းလေးလောက်နဲ့မဖုံးလိုက်ပါနဲ့ကျောင်းလေးကံလေးဆောက်ပြီးတာနဲ့ကောမဖုံးနဲ့တဲ့ဒီအချိန်ချိန်နဲ့ကျောင်းဆောက်တဲ့အချိန်နဲ့ကဲချိန်ရတယ်ဘယ်သူကအချိန်ချိန်နဲ့အရေးတော့များတယ်ဒါကနေလိမ့်မို့လားကျောင်းဆောက်နေရင်တော့ဒါကလုပ်ရပဲဘုရားတယ်နေရင်တော့ရောလွန်လိုက်ပြီတရားဓမ္မဆောက်ပါတယ်ဗျာကျောင်းဆောက်တာကျောင်းဆောက်တာဆက်စီဝဲစီဝဲလို့ချပါဗျာဒီလိုအလုံးမပြတ်ပါဘူးပြည့်ရောင်းလာကြည့်ညာကြတယ်အင်းကဝင်ငွေရှိရပါပဲဒီလိုကအဲ့ခံကြသေးလားမှန်ပါပါအင်းဒါအိမ်မှာလည်းဒိဋ္ဌိမပြတ်ပါဘူးရင်းနေပါလားအိမ်မှာလည်းဒိဋ္ဌိမပြတ်ပါဘူးတဲ့တဏှာလည်းမပြတ်ပါဘူးတဲ့အဲ့ဒီအလာလုပ်တဲ့ဥစ္စာလည်းတက်တက်ကုသိုလ်အညွန့်ပေါက်တာပါပဲအိမ်မှာမဲခွက်ကြီးတွေကဒုထက်ဒုတက်နေတာဘယ်မှမပြောဘူးဒါလည်းအညွန့်တက်တယ်လားပြောနေတော့ဒဂရမတို့သိဆိုရတယ်မှန်ပါဗျာဒဂတိရင်းမြေရင်းမြေပါဗျာရှင်းမင်းရောရှင်းပါဗျာဒါအဲ့ဒီရှားကိုကွာတဲ့မင်းတို့တတ်နိုင်လို့ရှင်းပြန်အရိယာဓမ္မကွန်းပေးပါမှန်ပါဗျာကဲဒဂရမတို့ဒီရှားဘာကွန်းပေးရဒီရှားမှန်ပါဗျာကွန်းမပေးလို့ရှင်းမင်းတို့ဒဂရမတွေကွန်းပေးသွားတယ်မှန်ပါဗျာရှင်းရှင်းပါဗျာအရိယာဓမ္မကမှလည်းဒဂရမတို့ဒီပြိဿသမုပ္ပါဒ်ကိုဖြတ်နိုင်မှာမှန်ပါဗျာအရိယာဓမ္မမဟုတ်လို့ရှင်းဖြတ်နိုင်ပါဘူးခဲ့ဒါဖြင့်သမုံတို့အရေးကြီးအရေးကြီးပါဗျာဒီဘက်ဒီဘက်နဲ့အရေးကြီးပါဗျာဘယ်သူကဲမဲ့ဒီဘယ်သူလဲဗျာအရေးကြီးပါဗျာဒါကြောင့်အရေးမိဗျာအရေးကြီးပါအားလုံးဒဂရမတွေနာကြီးကြီးနဲ့ထောင်ကြံပါဘာမှဖြတ်နိုင်ကြရဲ့လဲအရိယာဓမ္မပဲမင်းတို့အားကိုးရရှိတော့လေမှန်ပါဗျာရှင်းမလားရိယာဓမ္မပဲဒဂရမတို့အားကိုးရရှိတော့တယ်ဆိုတော့အရိယာဓမ္မဆိုတာဒိဋ္ဌိလည်းဖြတ်တယ်မှန်ပါဗျာတဏှာလည်းဖြတ်တယ်ကံလည်းဖြတ်ပါဗျာကဲဥမာလည်းရိမ့်ပြီရိမ့်ပြီတော်သေးတယ်ခင်ဗျာမှန်ပါဗျာတော်သေးတယ်ခင်ဗျာတပည့်တို့ဒီအချိန်ကောင်းဖြင့်မရေတွက်နိုင်ဘူးမှန်ပါဗျာလူလားနောက်တဲ့အချိန်ကစပြီဒီပရိစ္ဆေသံဃာကြီးလောက်တာပဲမှန်ပါဗျာတခါတည်းလူလားနောက်တဲ့အချိန်ကစပြီသနာပရိစ္ဆေသံဃာလောက်ပါလောက်ပါဒိဋ္ဌိပရိစ္ဆေသံဃာလောက်ပါခင်ဗျာဒါလူလားနောက်တဲ့အချိန်ကစပြီဒီကလာဒကာဓမ္မတို့အပေးကြီးတိုင်းတိုင်းပြေးတာပြေးပါဗျာ။ဘယ်တိုင်းတိုင်းပြေးကြ။ပြေးပါဗျာ။ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေအရင်ကြီးနေလို့ဩဇေလာပိတရားဓမ္မကျိုးစားကြနေယူကြဆိုတာဘုန်းကြီးကဝန်တာ။ဘယ်နည်းကြောင့်ဝန်တာလဲဆိုရင်သူတို့အချိန်မီသေးတယ်။အပေးလေးကဒါပုပ်ပုပ်အချိန်မီသေးတယ်။မဉဏ်ရဖို့အချိန်ရှိသေးတယ်။
မိဘရေဘယ်နဲ့ကြွားရင်ကြွားရောဟိဆိုတော့တကယ်ကြည့်ရတယ်ဝန်းနောက်ဆရာမှန်ပါဗျာကဲဥမာလည်းတော့ပါလုံးညာအရိယဓမ္မကျိုးစားမှန်ပါဗျာကျိုးစားခြင်းမှီသေးတယ်မဟုတ်လားမှန်ပါဗျာကဲဥပါသေးတော့မှန်ပါဗျာမှီသေးတယ်တော်သေးတယ်နော်ခင်ဗျားတို့မှာရှင်းချက်ရှိသေးတယ်ခင်ဗျားတို့ရှင်းကပုဂ္ဂိုလ်တွေရှင်းကနင်းတဲ့ဒီလိုအရိယဓမ္မဝါဒနာမပါတဲ့ပုဂ္ဂိုလ်တွေဟောမှပြောမှပုဂ္ဂိုလ်တွေနဲ့မကျုံတဲ့ပုဂ္ဂိုလ်တွေကြတော့ဒကာကျော်တို့မှာလည်းဝိုက်တက်ကြီးတဲ့လူတွေသုံးပြချက်ချကြည့်အရိယဓမ္မနဲ့ဖြတ်လိုက်ရရဲ့လားမေးမင်းတို့ပြောကြပါဘာဒါနဲ့မသွားတာမသွားဘူးကြောက်เสียကြီးပါကြောက်ကြပါဘူးလာဘူးပေါ်နေတယ်ပေါ်ပါဘူးကဲဒကာဓမ္မကဘုရားရှင်ကသူမအရိယဓမ္မတခါပေါ်လာတယ်ဆိုတော့သိကြပါဘူး။သိပါပါဘုရား။အဲဒါဖြင့်ဒကာဓမ္မကအရိယဓမ္မနဲ့ဖြတ်ပြမယ်နော်။ဖြတ်မပြခင်သူဟောတဲ့အရိယဓမ္မမရှိလို့မင်းတို့အရိယဓမ္မအာမကုလို့ဖြစ်တဲ့အယုတ်ဆိုးမှုလေဘုရားကရှင်းဥစွာဟောပါဦးနဲ့ငါတော့ကြရတယ်။ကဲဒါဖြင့်ဒကာဓမ္မကမြတ်စွာဘုရားရှင်ဘုရမေဇီသာဝတိမြေရုံကျောင်းတော်မှာသရဉ်သုံးနေတယ်။မြတ်စွာဘုရားရှင်ဘုရမေဇီသာဝတိမြေရုံကျောင်းမှာသရဉ်သုံးနေတဲ့အခါကျလို့ရှင်ရန်တွေအုံစုလာလူတွေလည်းလာရ။ဘ ᱹ ရူတောင်းမှလုံးမမော်ဘူးငါတို့ဘုရားဖြစ်တဲ့အခါမှာဒီချိန်ပြောရမယ်ဝတရားမင်းတို့ပြောပြမယ်။သူဘုရားတော်ပုဂ္ဂိုလ်တို့တရားဟောလိုက်။ငါကကွာတယ်ဘုရားဖြစ်တဲ့နေရာစပြီးဒီကလာတဲ့အိမ်နေအိမ်ကြားမှာအင်းငင်ရတယ်မြန်ချမ်းဆိုင်ပြီးတကားပုတ်ပြီးဟိုအင်းငါတကားနဲ့ဒီအင်းငါတကားနဲ့ငါတို့အလဲကနေထိုင်ကြည့်နေတယ်မှန်ပါဗျာဟိုအင်းငါလူဆင်းသွားတာလည်းမြင်တာပဲကွာမှန်ပါဗျာဒီအင်းငါလူကျက်သွားတာလည်းမြင်တာပဲဟောကြောင့်လို့ဆိုတော့ငါကဆင်းတာတက်တာမြင်တဲ့နေရာကနေတာကိုကွာမှန်ပါဗျာဟုတ်တယ်ပဲတဲ့ငါဘုရားသခင်ကိုယ်တိုင်ဘုရားပြည့်တဲ့နေရာစပြီးဒိဗ္ဗဆက်ခုဝိညာဉ်နဲ့ငါရှိလိုက်မှန်ပါဗျာနတ်ပြည့်ကျက်သွားတဲ့ပုဂ္ဂိုလ်လည်းငါမြင်တာပဲမှန်ပါဗျာအပယ်ဆင်းသွားတဲ့ပုဂ္ဂိုလ်မြင်တာပဲတဲ့ဒါသူများပြောနဲ့ငါမဟောဘူးငါမြင်နဲ့ငါဟောမဟေ့မှန်ပါဗျာဒကာဓမ္မတို့ဘာလဲမှန်ပါဗျာအခုဟောမယ့်တရားဒကာဓမ္မတို့ဘုရားရှင်ကိုရမကြီးကငါဖျားပြည့်တဲ့နေရာစပြီးအိမ်နေရမှာထိုင်နေတဲ့ပုဂ္ဂိုလ်နဲ့ငါတူပါတယ်မှန်ပါဗျာဒိင်္ဂလူကသူ့ရင်သူတက်သွားတယ်ငါမြင်လိုက်တာပဲဒိင်္ဂလူကအောက်ဆင်းသွားတယ်ငါမြင်လိုက်တာပဲဟုတ်ပြီပဲတဲ့ငါဒီကြည့်နေတယ်တဲ့ဒိဗ္ဗစက်ကဘိညာဉ်နဲ့လူပြေကလူပြေကနေပယ်ဆင်းသွားတယ်ငါမြင်လိုက်တယ်မှန်ပါဗျာလူပြေကနေနာသုဒီနိဗ္ဗာန်တက်သွားတယ်မှန်ပါဗျာငါဒီအဲ့ဒီလိုမြင်လို့ကုညာပြောတာညာနဲ့ယခုဟောတဲ့တရားဟောပြီးမဟုတ်ဘူးကိုယ်တိုင်အိမ်ကူကြားမှာထိုင်ပြီးကြည့်ပြီးအမြင်နဲ့ပြောတဲ့တရားလို့မှတ်ပြီးမင်းတို့နာစမ်းပါရှင်းမလားရှင်းပါဗျာခဏလေးနားအဲ့ဒါမှလို့မဲရင်ကုညာကြီးစင်တာလည်းမြင်တတ်တယ်လည်းမြင်တယ်ငါကိုယ်အိမ်မြင်တဲ့တရားငါကိုယ်အိမ်မင်းတို့ဟောမယ်သောပိရိကလာဟောလိုက်ပါလေတဲ့ဘယ်လိုဟောတော့ဆိုတော့ငါဒီကလည်းဆိုလို့ရှိရင်ပြန်ပယ်သွားတဲ့ပုဂ္ဂိုလ်လည်းမြင်တယ်ကွာနာရသူဒီနိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်လည်းငါကိုယ်ရင်မြင်တဲ့ဒိဗ္ဗစက်ကိုဘိညာဉ်နဲ့သိသိဖြတ်ဖြတ်မြင်ပါတယ်လူပြေမှာကွာတဲ့သာယသမီးစီပွားရေးနဲ့သတ္တောပိရိကလာရောင်းရေးဝယ်ရင်းနဲ့ချင်းကုန်ပိရိကလာနေကြတဲ့ပုဂ္ဂိုလ်တွေရှိတယ်ဒုစရိုက်တွေနဲ့သမွေးပြီးမူသားတွေပြောလိုက်အမျိုးမျိုးဘုံဘုံညာမလဲပဲနဲ့ခန္ဓာညာမလဲပဲနဲ့လောကိတ်စားဆောင်နေကြတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေပဲသွားတယ်လဲငါမြန်တယ်ကွာသူစရိုက်တွေလောက်ပိရိကလာသရောင်းလောက်လောက်ပိရိကလာသွားကြတဲ့ပုဂ္ဂိုလ်တွေဥပဒနာလောက်လောက်ပြီးနိဗ္ဗာန်သွားကြတဲ့ပုဂ္ဂိုလ်တွေလဲငါမြန်တယ်ကွာတို့တော်ဒီပဲသွားတဲ့ပုဂ္ဂိုလ်ကများတဲ့အတွက်များတဲ့ပုဂ္ဂိုလ်အကြောင်းငါရှင်းပြီးတော့ပြောမယ်။မှန်ပါဗျာ။သုဘိဘုရားသခင်ကရမကြီးရဲ့သာဝတိပြည်ခြေတွင်အကြောင်းမှပဲပြောလိုက်။ဒီသူစိတ်တွေနဲ့တိုင်းသမီးစီပွားရေးနဲ့ချင်းကုန်ပြီးတကလာသွားတဲ့ပုဂ္ဂိုလ်မှာတဲ့အပေလေးပါယမမင်းစီရောက်တော့ကွာ။ယမမင်းစီရောက်တဲ့အခါကျတော့ယမမင်းကဒီပုဂ္ဂိုလ်တွေငရေလေးတွေကဖမ်းပြီးယမမင်းစီပြကြတယ်
တခါတည်းကနေတခါတည်းမှာလူပြေကသုတည်နေတဲ့ပြန်နေတဲ့အပေမှာဘွားနဲ့အပေကောင်ကြီးတွားဖြစ်မှန်ပါဗျာဖြစ်နေတဲ့ပြန်နေတဲ့ငရေရင်းတွေကဖြစ်ရဌာနကနေပြီးလမောင်းတွေဟိုဘက်တွေပဲဆွဲတဲ့ပြီးယမမင်းစီပြကြရကွာယမမင်းကပြောလိုက်တယ်တဲ့ယမမင်းကြီးဟောဒီလူပြန်ဖမ်းရပါပြီလူပြေကဒုစိတ်ဒုဝစီဝတွေအသက်မွေးလာတဲ့ပုဂ္ဂိုလ်ပါတာယသမီးနဲ့ချိန်ကုန်လာတဲ့ပုဂ္ဂိုလ်ပါဒါတော့ကြောင့်ဒီပဲရောက်လာတဲ့ယမမင်းကြီးပြစ်ချက်စစ်တော်မူပါဆိုပြီးယမမင်းကြီးအလိုက်ပါတယ်မှန်ပါဗျာအဲ့တော့ယမမင်းကြီးကထုံးစံအတိုင်းစစ်ဘမလူကလူပြေမှာကလေးလူငယ်လူမယ်လေးတွေကိုကျင်ကြီးကိုကျင်ငယ်မှမသိနိုင်မဲနဲ့ခြေတော်ကလေးကလန်ကလန်နဲ့လက်ကလေးတွေကတော့ဟိုလှုပ်ပြီးလုံးနဲ့ကျင်းကျင်ငယ်တွေစွန့်နာမှာသူ့ဟာသူမသိတဲ့ကလေးလေးမင်းမြင်ဘူးရဲ့လားပါဗျာယမမင်းကခွဲကဖမ်းလာတယ်တိုင်းသမီးနဲ့စီဝါကုန်စီဝါရေးနဲ့ချင်းကုန်းလာတယ်စစ်လိုက်ပါဗျာမတရားတဲ့တမွေးလာတယ်လို့ပေါ့ဗျာကျွန်တော်မြင်မှုပါတယ်လို့ခွန်းကငရဲရောက်တဲ့ပုဂ္ဂိုလ်ကထွက်တယ်ပါဗျာဩော်ဒီဒုက္ခကြီးလွရေးကျွတ်ရေးဆိုတဲ့ဒုက္ခသစ္စာတွေမြင်ပြီးဒီကလာဒီဒုက္ခမှလွရရှာမယ်လို့များမောင်းစိတ်တယ်မပေါ်ဘူးလားပါဗျာမေးလိုက်ကျင်တော်မပေါ်ပါဘူးခင်ဗျာ။ဩရှိဘူးဆိုမင်းမှသေမဲတမန်ဆိုရက်သေမဲတမန်ဆိုရက်ကသေသေးချာချာဒီကလေးသူငယ်လူငယ်ကကျွန်တော်မဒုက္ခကြပါဘာမှသုံးကြပါဘူး။သူငယ်သူပဲလူပဲနဲ့စားရပါလေသူထူငါထူမှကြွနိုင်ပါလေ။ကျွန်တော်ကဒုက္ခသစ္စာ၄ပါးလို့ကလေးကပြောရတဲ့အဲမင်းညာထဲမှာဒီကလေးဖြစ်လာနေတယ်ဒုက္ခသစ္စာလို့မမြင်ဒုက္ခသစ္စာကြီးကြွရလောနာငါးရှာမှပဲဆိုတဲ့စိတ်ကမပေါ်တော့အမောင်တဲမေ့ပါလားမှန်ပါဗျာတောက်ချက်ရေးလိုက်မှန်ပါဗျာအမောင်တဲမေ့ပါလားတဲ့ကလေးကဒုက္ခသစ္စာဟောနေတယ်ဆိုမင်းကဒုက္ခသစ္စာလို့မထင်လားမှန်ပါဗျာမထင်လားတဲ့ကျမင်းမေ့ကြတဲပြင်းတတ်ပါကလားမှန်ပါဗျာဒကာဓမ္မရေမမင်းကတောက်ချက်ထုတ်ပြီးသောက်ကိုရေးလိုက်မှန်ပါဗျာတဲမေ့လျောတဲ့ပုဂ္ဂိုလ်ပါလားဆိုပြီးဒီကလာဥဒဝီတောက်ချက်ရေးလိုက်မှန်ပါဗျာကလေးပြပြီစစ်နော်မှန်ပါဗျာဒကာဓမ္မတွေပြန်စစ်အောင်ခင်ဗျားတို့တွေ့လေကလေးတွေမြင်မှုရဲ့မြင်မှုပါဗျာရှိကလန်လက်ကလန်နဲ့လေမှန်ပါဗျာရှင်ချင်းငယ်လေးလေးနဲ့တော့မြင်မှုပါဗျာဒီကလေးတွေကဒကာဓမ္မတို့သူ့ဘေးလူဘေးနဲ့ကြီးလာခဲ့ရကြီးလာခဲ့ပါဗျာသမင်းလေးတကယ်သူ့ဘေးမှာလူဘေးမှာကိုယ်ကိုယ်ရင်စားနေတဲ့ဆိုင်သတိမရှိပါဘူးရှိပါဗျာနိုးလေးပါလေဆရာလေငိုရတာမှတော့ဒီပြင်ပါရှိသေးမှန်ပါဗျာသူများပေးလိုက်ရင်တော့ဖို့ပဲမှန်ပါဗျာရှင်းရှင်းလေးကိုယ့်ဟာနဲ့ကိုယ်သူလိန်နေတာပဲမှန်ပါဗျာကိုယ့်ကိုယ်ရေဘာဘာရေကြီးရသွားရှင်းနေလဲကျောင်းနေမရှင်းနိုင်ပါဘူးဗျာသူများပြင်မှသူ့မှာပဲသူ့မှာပေးရမှန်ပါဗျာဗာသစ္စာမှန်ပါဗျာအဲ့ဒါလေးမြင်တော့ဒီကဓမ္မတွေကလည်းဩဒုက္ခသစ္စာ၄ပါးလားလို့ဘုန်းကြီးတို့ကဓမ္မတွေကိုမြင်တဲ့ကလေးမြင်သဖြင့်ဒီဒုက္ခသစ္စာမှလွတ်ရရှာပါတော့မယ်ဆိုတဲ့စိတ်ကိုပေါ်ရလားမပေါ်ပါဘူးဗျာ။တိုင်းကောက်ချက်ရေးရုံမရှိမှန်ပါဗျာ။ရေးပြီမလားရေးပါဗျာ။ကဲအမောင်တယ်မဲ့ပါလားတဘောလို့ရေးပြီ။မှန်ပါဗျာ။တရားဓမ္မတော့အမောင်တော့မရသေးဘူးနဲ့တော့တယ်မဲ့ပါလားဆိုတော့ဘာမဲ့တာတော့တရားသစ်သစ္စာမဲ့ပါဗျာ။ကြောက်စရာကောင်းဒဂါရမတို့သစ္စာဟောနေတာဗာမေ့ပါလေသစ္စာမေ့ပါဗျာဒဂါကျော်ကမေ့ဘူးရဲ့မေ့ဘူးပါဗျာမမေ့ဒီကလေးတွေဉာဏ်ခဏတော့ပုဂ္ဂိုလ်ချိန်ကနဲ့ဒုက္ခသစ္စာမထင်တဲ့တင်မှာအညွန်လေးပေါက်လာတဲ့တောင်ဖြစ်သေးတယ်မှန်ပါဗျာဖြစ်ပါသေးတယ်ရိတ်ပြီလားမနဲ့လည်းထင်ကြမှန်ပါဗျာညင်ဒါလေးတော်ပြီကလားအင်းတို့မျိုးတဲ့ဒါအညွန်လေးပေါက်လာတာပဲကောင်းမွန်မွေးရပါဟာရှာမရှာလေးဖြစ်လာတယ်ဖြစ်မှာဖြစ်ရလေခင်ဗျားတို့ဒုက္ခသစ္စာဟောတာပဲအညော့ပေါက်လာတယ်ပဲယူနေတော့သဘောပါရအာမပါဗျာဒါရင်အမောင်မေ့လျော်တယ်တဲ့အဲ့တော့မမောင်မေ့တဲ့ဖြစ်ဆိုတော့မေ့တာကဝိညာဉ်ဝိညာဉ်ဖြစ်เสียသင်္ခါရဖြစ်เสียဝိညာဏဆိုတဲ့အပေါ်ဝိညာဉ်ကိုအမောင်ရတယ်အာမပါဗျာသဘောကျမေ့တာကဗာတဲ့ဝိညာဉ်ဝိညာဉ်ကြောင့်ဘာဖြစ်လဲသင်္ခါရပါဗျာသင်္ခါရဖြစ်เสียဝိညာဉ်ပါဗျာဘောဝိညာဉ်တုံးဝိညာဉ်ပါဗျာအမောင်မဲ့မှုကြောင့်ဟော
among men who are away like that, among you general, you be negated, young general, young legend will be negated. Negated, among it, a bear case, a bear can have my case, a mountain way beauty, Mopu. Mount way beauty, Mopu. Yambo Nari, a la beauty, Mopu. Among case, among that and sign there. Can I coach it? I don't want to jump here, come. Made up about it. Made a young and a young way and a way about it. I didn't know that as soon as they don't know what I said. I'll be with you. Okay, my freezer move manager in January. Maybe a block business or a boy. Maybe a very rough way about it. I'm here. Maybe I'm not the comer. May I? A beggar may I woo? Jim, leave it up. You don't make what it was, but you're greedy or she by that. A young dog is there and you know, milk one. You got the kind of bomb. Who is some she will pull with him over there? Bear a milk, what is that? What is that thing out of wing yet? Madame, I'm here. Near ma. I got it by that. What is that? You got young, I think I got a big other one. Then I got a father one. About wing yet. ဒီကြရတော့မရိစရကမှာမေးတော်လို့မရဘူးဒါကြမေးမှုရောက်ပြည့်ရင်လို့ပြုတ်တယ်ပြုတ်ရင်လို့ပြုတ်ရောက်ချင်လို့ရောက်ရရင်လို့ရရရှင်းမလားဒါကြောင့်အရိယာဓမ္မသိရေးကြီးတယ်ဆိုတော့မမေးတာကအရိယာဓမ္မမေးတာကမိစ္ဆာဓမ္မဘောကြကဲဒါနဲ့ဘုရားဆက်ချက်မှာဖြင့် Among maybe among that inside there, so we come to check your labor. The other money, or maybe we are not. But you say, Malay? You better go to sign up the other money. Maybe you sign it. Did I make it? You are like Dorsha. Mashaula. Shall I have the other money? Real man, maybe, Javi. Then I do the other. ยุคนี้เนี่ยเบเรกูแกกว่าจะสิสุดแล้วไม่มาชะดิดุริยะเมอมองนายุเจเรเนี่ยตองมวยอพอลงนี่แหละคาไกนาท่านนี่แหละปกปู่เนี่ยมองลุติเมียนมุล่ะเมียนมาได้ครับเนี่ยอ๋อแต่สระทุกข์สระก็ไม่มีมุล่ะอู้ระรอดนี่แหละทุกข์เสร็จสระก็ไม่มีมุ อ๋อดีแล้วโอ้ตัวเลยရှင်เพียงไม่อวยยาช่างมั้ยสุดะสิกกลิ้มยาก็แม่กินสิกกลิ้มยาก็ไม่ป่อฮู้ล่ะไม่ป่อว่าฮู้อ๋อบางเต็มไม่ล่ะล่ะญาติมีดีกาธรรมอู้ฤทธิ์ฤทธิ์ดีกาธรรมเนี่ยโหแล้วปกติฤทธิ์ได้การจะเลยရှင်โมเนี่ยลงมาไปสุดะสิกก็ลาแจ่ล่ะเต็มไม่ป่ะล่ะถ้าไม่ใช่ก็ ยิ่งดีกว่าไม่ได้ก็บาไปเลยไม่ได้เลยเสียยังหาได้เสียอเปกวินญ์แกเค้าเนี่ยไม่ได้เนเน่ตัดตาตะละการะมะรู้ตัดตาครับจောက်เสียไปก่อนมาเรียนถ้าชอบเอาเลยရှင်ผู้นี้ไปยอมมั้ยครับครับดูว่าเทรุอุตตมังรู้ชอบให้ผู้นี้ไปยอมครับธรรมะก็อารมณ์ลุกเข้าอย่าครับถ้าจังดีแท้มาผู้นี้ ไม่เย็นน่ะแกธรรมะนี่เตียงมันป่าวชั่วคนน่ะอกุ่มไปจ้ะดิปริศาธรรมบอกว่าพระญาติก็ไม่อยากบ่สู้นะกูลุกแต่ปริศาธรรมกูอ่ะกูคันอ่ะไม่อยากเปลี่ยนเสียตังคาระเปลี่ยนเสียโหวิญญาณมาเลยแกไม่เปลี่ยนเปลี่ยนไม่อยากสระไม่ล่ะเชื่อมั้ยล่ะดาวรู้ได้ไงเนาะเออแล้วจ้ะอมองไม่เปลี่ยนหาอมองตาลินใส่เด้ ดุริยะก้องนึกเฉยเลยตบอดจ๊ะจ๊ะจับเสียบลาก้องครับเค้าเนี่ยเวรี่จะสึกขันเอามะเนาะครับตะการะมาเลยสึกขันเยบ่ะโหก็เปลี่ยนรูปวินจิตกูเรียกเตยเด้แล้วจับเสียก้องเนี่ยลูกเสร็จนี่เลยยามมันนี่ก็ลิงอ่ะมาป่วยอ่ะมาอูแล้ววิบัติเนี่ยอำมานี่เปียวอ่ะตบอดจ๊ะจ๊ะ แกระเนี่ยแหละอมองเอ้ยเนี่ยเตยุสาอมองปิ๊ดเนี่ยอมองไม่ปิ๊ดหาอริยธรรมเนี่ยอมองไม่นี่เนี่ยไม่ปิ๊ดหาဖြင့်แม้ไม่แล้วไม่ใส่มึงแล้วไม่ใส่กู
မင်းသားမရလည်းမဆိုင်ဘူးမင်းတို့ကျွေးနေတဲ့သားသမီးများလည်းမဆိုင်ဘူးရဟန်းသားကြီးလည်းမဆိုင်ဘူးဆွေမင်းများလည်းမဆိုင်ဘူးအမောင့်မေပြေဟာအမောင့်သားရင်ပိုင်တယ်ဆိုပြီးဒါပဲထုတ်ပြန်သဘောကျဝိညာဏထုတ်ပြန်ဝိညာဏဆိုတာအပေါ်ဝိညာဉ်မဲပယ်ကြမယ်ပြောဆိုင်ဘယ်နှချက်ရှိသွားဒါနဲ့မရှိတဲ့လေးပေါ့ပြုံးနေပယ်ကြစေဆိုတဲ့ဒီဒီမချသေးပါဘူးအမောင်နဲ့လူပြင်မှနေတဲ့အခါကျတော့ရာဇဝမဲနံသိတဲ့ပုဂ္ဂိုလ်တွေများမင်းမြင်ဘူးရဲ့လားလက်ထက်ဧကဖိကလာကျိန်နေနေလိုက်မြင်းလုံးနေတဲ့ခြေပေါက်လှိမ့်ပြီးတကလာစစ်တာတွေအင်ခြေတော့ဘုံဘောအမိုးဘောနဲ့ကျိုးနဲ့ဆွဲပြီးကောင်းတန်းလာအောက်မှနေပြီးစစ်တာတွေကိုမောင်မြင်ဘူးရဲ့လားမြင်ဘူးပါလေ။အော်မတော်မှုလုပ်တဲ့ပုဂ္ဂိုလ်များဒိဋ္ဌိဓမ္မကျိုးပြီးပါလား။အရိယဓမ္မမရသေးသေးဒီတန်ခါဒီလိုနေမှာပါလားလို့မင်းဒီလိုအရိယာဓမ္မများလုံးမယ်လို့မတွေးမိဘူးလားမှန်ပါဗျာကြားတော့ကြားလို့ပါမတွေးမိဘူးမှန်ပါဗျာအမှန်တည်းမေ့ပါလားမှန်ပါဗျာဒကာဓမ္မတို့ဘယ်လိုလဲဆွေးနွေးကြလိုက်ပါမေ့တယ်မေ့တယ်တည်းမေ့ပါလားဟိုမှာလက်တွေ့တရားဝဆရာရှိပါရဲ့သနာမကောင်းလို့ပါဒိဋ္ဌဓမ္မကျုပ်ပေးတဲ့သံဃာမှာဒီလေကြည့်ကြတယ်ကျုပ်ပေးရလိမ့်မယ်ဆိုတော့ဥစ္စာမင်းသတိထားပြီးကာလအရိယာလုံးများလုံးဖြစ်ပါရဲ့လားမှန်ပါဗျာဒီတိုင်းမေ့တာမှန်ပါဗျာကျွန်တော်မလုပ်ဖြစ်ပါဘူးမှန်မဲ့တရားနော်ဒေဝဒုဒ္ဒထုတ်တဲ့ဓမ္မတို့ဒေဝကနတ်ဒုဒ္ဒကဓမ္မပေါ့ဗျာတခါကိုယ့်ချိန်မှာဓမ္မနေရောက်ပြီးဒီကာလဗိမဲ့ဓမ္မနေရောက်ပြီးဒီကာလဓမ္မတို့စစ်ဆေးတဲ့တရားသဘောပါအမောင်းတဲ့မေ့ပါလားဆိုတော့အဲ့ဒီအမောင်းမေ့ပြားဖြစ်အမောင်တယောက်ပဲဆိုင်တာအမေလည်းမဆိုင်ဖေလည်းမဆိုင်မောင်လို့ကြွေးတဲ့သားသမီးတွေလည်းမဆိုင်ဘူးမောင်ချူပေါ်ရတယ်ဒါတဲ့မောင်သားသမီးခင်မုန်းမတွေလည်းမဆိုင်ဘူးဘေးကရာပုံများတွေလည်းမဆိုင်ဘူးအမောင်သားရင်မေ့ပြစ်တင့်တယ်ဆိုပြီးဒါပဲပြအဝိညာဉ်ပြည့်စရာသင်္ခါရပြည့်စရာဝိညာဏဆိုတာတော့ဝိညာဉ်မောင်မဲရကဲဒကာရမတို့ဘယ်နှချက်ရှိမောင်နဲ့ပြန်စစ်ပြန်လူပြေသွားတဲ့ခါကျတော့ကွာတဲ့ဒီကခြေကွက်တွေကဝိုင်းလို့သူ့ဘုံမှာသူမဖုံးနိုင်တဲ့လူနာများမြင်ဘူးရလားကွာသူ့ရင်မှာသူမပေါက်နိုင်သူ့ကျင်ချင်းမှာသူမသုံးသင်နိုင်အဝတ်တွေမှာမဖုံးနိုင်ငါကဖုံးလာတာတွေဟာအချက်ကြောက်တွေတောင်မှမလုံးကျုံအောင်ဖြစ်လာတဲ့လူမာများမမြင်ဘူးရလားမြင်ဘူးပါရဲ့ဒါရတယ်မြင်ဘူးရဲ့ဆိုတော့ဩော်ဒါလည်းဗျာဒီတော်မေဗျာရေနရီတော်တိဆိုတဲ့တိုင်းဒါမလွန်နိုင်တဲ့တရားပဲအဲ့တော့လွန်ရာဆိုတဲ့နိဗ္ဗာန်ရောက်ကြောင်းအရိယဓမ္မဖြစ်တဲ့မဂ္ဂင်လို့မောင်လုံးမယ်လို့များသူ့မြင်တော့ပေါ်ဘူးလားကျွန်တော်မပေါ်ပါဘူးခင်ဗျာဒကာဓမ္မတွေကပေါ်ကြရဲ့ရှိပါသေးတာခင်ဗျာလို့အပယ်ပါပဲတော်ကြောက်ရကောင်းတယ်အတော်ကြောက်ရကောင်းတယ်နော်ဒါအခုပြောတဲ့တရားတွေဒကာဓမ္မတို့မြင်နိုင်တရားဝဆရာဖြစ်မှာမဲ့ခင်လုံးလုံးဖြစ်မှာမှန်ပါဗျာမဲ့ခင်လုံးလုံးဖြစ်လို့ရှင်းမြင်ခင်ဗျားတို့ကဲမဲ့ယူမဲ့လို့ရှိပါတယ်မှန်ပါဗျာတွေ့ရတာနဲ့မဲ့ခင်ကလားမဲ့ခင်ဆောင်လို့ရှင်းဖြင့်အပယ်ဆောင်ရတော့မှာပဲမှန်ပါဗျာဘာကြ။မှန်ပါဗျာဒါပြင်ဒကာဓမ္မတို့မေ့ဖြစ်ဒီဒကာဓမ္မတို့ပရိစ္ဆေဘုရားနဲ့ချပြပါရဲမှန်ပါဗျာမေ့တာကဘာလဲဝိညာဉ်ပြည့်စံသင်္ခါရပြည့်စံအဲအပေါ်ဝိညာဉ်ဆိုတော့တခါသိဒါကဘယ်သူရှောင်းလို့ရလဲမရဘူးဗျာဥပထွေတာမေ့ပြင်တော့မှန်ပါဗျာဥဒ္ဓမောင်တာပါလားမေ့ပါဗျာမေ့တာပါလားဝိညာဉ်ဝိညာဉ်ပြည့်စံသင်္ခါရဒါကတော့ဘယ်သူကမှတကောင်းွယ်လို့ကိုရရလဲမရဘူးဝိညာဉ်ဖြစ်ရင်သင်္ခါရဖြစ်ရသင်္ခါရဖြစ်ရင်အပေါ်ဝိညာဉ်ဖြစ်ရမဖြစ်ပါနဲ့ဆိုလို့ဘုရားတားလို့လည်းမရဘူးဘုရားရှင်းမလားရှင်းပါပြီဘုရားတားလို့လည်းရမယ်ဆိုရင်ဖြင့်သိက္ခာမင်းသားဖြစ်ခြင်းကတုံးကယတော်ရယဖေသုဘဗုဒ္ဓရှိသားရောက်မှဆိုတာအမေမိပါပါပဲအဲ့ဒါပဲသွားတာတန်းနိုင်ရလားဝိရဖြစ်ကြသင်္ခါရလုတ်ချိုက်ရင်းမိကြသဘောပါကြဒါဖြင့်ပရိစ္ဆေသမုပ္ပါကိုဘုရားမတန်းနိုင်တရားသာတန်းနိုင်ရိစ္ဆာမူပါကိုတရားကသံဃာကတရားကဒါဖြင့်အရိယမဲ့ခင်တရားခင်ဗျားတို့မလုပ်မဖြစ်ဘူးပေါ်ကြကဲတခါကျွေး
လာတယ်လေတဲ့ဒီတိုင်းအပေခဲခွာဒီကောင်းကြီးအပေကဆွဲချိုက်ပါတော့လို့နောက်ကစောင့်နေတဲ့ငရဲလေးนี่မပြောသေးဘူးမှန်ပါဗျာမင်းကွာတဲ့လူပြည်မှာမသာမန်ပို့ဘူးပါရဲ့မှန်ပါပို့ဘူးပါလေခင်ဗျာဟူးရောင်ပြီးတကလာကောင်းလေးအစင်းလေးပြက်ပြီးတကလာနေတဲ့အတုပါကြီးများမင်းမြင်မှုရတာကွာမြင်မှုပါလေခင်ဗျာတော့မြင်မှုတဲ့အခါကျတော့ဒီလိုလို့ရမင်းရှာမယ်လို့အရိယာစိတ်ကလေးများမပေါ်ဘူးလားမပေါ်ပါဘူးတဲ့သေမျိုးမှုသေတယ်ပဲအောက်မေ့တယ်ကွာပါရဲ့ခင်ဗျားတို့လည်းဒီတိုင်းပါပါခင်ဗျားတို့မသာဘူးတော့သေမျိုးကသေမှာကိုဘာမှအရိယာဓမ္မပဲလဲလေမလဲပါဘူးဒီတော့ပြန်သေးပြီငါမသေးရရှာမယ်တို့ဥပုပ်ကြီးနဲ့မလိန်ညနဲ့ဒီလိုစိတ်လာကြရတယ်ခင်ဗျားမလာဘူးကျဲတော့ကြောင်ကြောင်ပြောပါလားသိကြောက်ရကောင်းနေပြီနော်အမတန်ဆိုးရတဲ့ဓမ္မတွေမိကျပြန်တန်လိုက်တာဥမာရမတ်လုံးမြေဩဒကာဓမ္မတွေအတုပပို့တာလာလောင်းမောင်းမြေတွန်းနိုင်ကြဘူးဩသေနေမှုသေသွားချရပဲမလွန်စားနိုင်တော့သေရမှာပဲပူနဲ့သေရမှာပဲဒါတော့ခင်ဗျားတို့မရဏဟုတ်ပြီတော့လာတယ်ဟုတ်လားမရဏလို့ပြောလားပြိတ္တကာလားခွင့်ရမဲ့ပြန်လို့ရှောင်မယ်ဆိုတဲ့လောက်ကတော့ပါပါဘုရားဩခင်ဗျားတို့အောက်တန်းတရားတော့လာပြီဆက်တန်းတရားမလာပဲဖြစ်ပါပါဘုရားကြောက်เสียကောင်းဝင်တာပါပါဘုရားဗာတရားလားအောက်တန်းတရားဟောသူသေးတယ်ရုပ်တော့ခြေဆွမ်းနောက်လိုက်ပါပဲသေအောင်မှာပါပဲဒါကဘာပါလိမ့်အောက်တန်းတရားသမထမရဏလို့ပြောခေါ်တဲ့ရင်းမိကြအခုတော့ပြန်သေးပြီတို့မသေးရရှာမယ်လို့လာရလားအဲ့အထက်တန်းတရားကြတာခင်ဗျားတို့ကညံမလဲဘူးကဲဥတ္တမောင်တို့သိချက်တို့ထူလွန်းနေလားထူပါဗျာဥပါဒေမထူဘူးလားထူပါဗျာဥမာရယ်ထူပါဗျာပါချက်စမောင်ဗျာတို့လောက်ဆရာတော်ကဘာကောင်းနဲ့နေတဲ့ဥစ္စာတကယ်ကျေပါချက်စမောင်ခိုင်းသေးတော့သေးကုန်မကွာတို့တော့မသေးရရှာမယ်ဒီလိုလုံးနေပြရနေကြီးကြီးပွားကြီးလုံးနေရတယ်အလောင်းချရတယ်ဆရာပါပါလေနောက်ခါအလောင်းချရတယ်နောက်ခါအလောင်းချရတယ်ဒီကြီးကြီးဝါလို့ခင်ဗျားတို့ဘာဆုံးကြဒါကြောင့်ခင်ဗျားတို့လူရည်နာပြင်မှာပြင်ချင်းချင်းပြရပါလေဆိုတော့မြေကြီးကြီးပေါ်ရေးလောက်တာရှင်းမလားဒုက္ခသိရငြိမ်းရတာပေါ်ပါတော့မယ်လို့ဆိုလို့ရှိရင်ကောင်းမနော်မြေကြီးကြီးပေါ်ရေးအာမပေးပါနဲ့သဘောကျလားဘာအာမပေးရမလဲဒဂါကျွဲခုဒဂါဓမ္မတွေမှာမြေကြီးကြီးပေါ်ရေးအားပေးနေတဲ့ဒဂါဓမ္မမနှဲတော့ဘူးတော့ဘာလဲဒါနဲ့မမြင်ဘူးရလားနေ့ရက်၃ရက်ခုရောက်နေတာမြင်မှုပါလားမြင်မှုတော့ဖြင့်ဩဒီတိမျိုးအတုပပါလားဒုက္ခသစ္စာပါလားဒုက္ခလည်းရရှာမှပဲဆိုတဲ့အရိယာစိတ်ကလေးများမပေါ်ဘူးလားကွာမပေါ်ပါဘူးခင်ဗျာအမှန်ပဲစိတ်ခံရအော်မောင်မေ့ကျတယ်ပြန်ပါလားဥမာရင်ဗာပြောလိုက်မေ့ကျတယ်ဥသာမောင်တို့ဘယ်ညီမမင်းကဘယ်နဲ့ပြောလိုက်မေ့ကျတယ်ပြန်ပါလားဆိုတော့မေ့တာပါပါလေဝိညာဉ်ပြည့်စရသင်္ခါရပြည့်စရအပေါ်ဝိညာဉ်ကဲခင်ဗျားတို့မေ့တာဩတပည့်တို့ကတာယသမီးစီဝါရောက်နှက်ကင်လုံးမလုပ်ပြဘူးဗျာမလို့ပြခုဆိုတော့ဩခင်ဗျားတို့သမင်းရဆရာသမားကတော့ဩငယ်သေးတကူငယ်တော့ဘယ်ကိုရှုံနေလဲသဘောကျလုံးမကြေကြပါနဲ့သမင်းရဆရာကိုဥမာရင်နားရောင်နေပါနဲ့အချိန်ပြီးပါသေးတယ်မက်ကန်လုံးငန်းမလုပ်ပါဒကာသမားတို့ဆရာသမားကဘယ်လိုဆုံးမလဲအချိန်ပြီးသေးတယ်အချိန်ပြီးသေးတယ်အခုအဟုတ်လို့ရအဟုတ်ရသေးတယ်သဘောကျကောင်းပြီတဲ့ဒီလိုပြောလိုက်တော့အမောင်မေ့တဲ့တဲ့ပြင်းနေအမောင်မေ့တဲ့ပြင်းဟာအမောင်ဤခင်မုန်းမှလည်းမဆိုင်ဘူးပါပါဘုရားကြအမောင်ဤသာသမိတွေနဲ့ရောအမောင်ဆွေမျိုးညာတွေကနေရောပါပါဘုရားအယံကံကတွေနဲ့ရောပါပါဘုရားဒါပြန်အမောင်ဘယ်နည်းမှမဆိုင်အမောင်မေ့ကြတဲ့အမောင်သာရင်ဆိုင်တယ်ပါပါဘုရားကောင်းကြချက်ပါပါဒါဘုရားကသူ့ကိုယ်တိုင်းအိမ်ပေါင်းနှစ်ခုမှာတက်တဲ့ပုဂ္ဂိုလ်လည်းငါမြန်မာလည်းကွာရှင်းတဲ့ပုဂ္ဂိုလ်လည်းဒီလိုရှင်းနေတာငါကိုယ်လည်းမြန်မာလည်းကွာကဲဒကာဓမ္မတွေမှုသားပြောတာလားတော်ရောင်းနဲ့မှန်းပြောနေတာလားဖယောင်းပြည့်တဲ့နေရာစမြင်တာပြောနေတာလားရုံကြပါလားရုံပါပါ
အဲ့ဒီလိုစစ်ချက်ကိုစစ်ချက်၅ချက်ဆက်လိုက်တာအဝိဇ္ဇာတစ္ဆေသင်္ခါရသင်္ခါရပိစ္ဆေဝိညာဉ်ပိုင်းအဖြေထွက်တယ်မှန်ပါပါဘုရားဒကာဓမ္မတို့ဘယ်လိုထွက်ပါလဲဒကာသစ်သတိထားနော်အားလုံးဒကာဓမ္မတွေသတိထားပါမှန်ပါဘာတွေဖြေထွက်တာဝိညာဉ်ပိုင်းကောပြရည်လားမှန်ပါဓာကြီးလားမှန်ပါအဝိဇ္ဇာဆိုတော့မသိတာသင်္ခါရဆိုတော့ပြည့်စုံတာပြည့်တာပြုကျင်တယ်လို့ပြုလို့ရောက်ချင်တယ်လို့ရောက်ပါတယ်ပရိပတ်ပရိပတ်ခန္ဓာပေါ်လာတယ်ဒကာဓမ္မတို့မေ့လိုက်တာဆိုတော့အပြည့်ဟာသေးသေးလားကြီးကြီးလားတဲ့ကြောက်ရကောင်းပါလားဒကာကျွေးမှန်ပါဗျာဒါကြောင့်ဘုရားခင်ကိုရမေကြီးကလူတသိန်းနဲ့တသိန်းသေးလို့ကနတ်ပြည်တယောက်ပြားမရောက်ဘူးလူပြည်တယောက်ပြားမရောက်ဘူးအကုန်ပဲသွားတယ်ဆိုတော့ဒီမေ့ပြည့်ကြီးမှတ်သွားမှာဒကာဓမ္မတို့ဘယ်ပြည့်ကြောင့်ကြားပါလဲမေ့ပြည့်ပါဗျာခဲတာပြန်မမေ့တာဒီအရိယာတရားမှန်ပါဗျာမေ့တာဒီအပေလေးပါသွားတဲ့တရားမှန်ပါဗျာမေ့တာဒီအပေလေးပါသွားတဲ့တရားမမေ့တာဒီအရိယာတရားဆိုတော့ဘုန်းကြီးကမမေ့တဲ့သတိပဋ္ဌာန်လောက်ကိုပေးလိုက်လို့ချင်းခင်ဗျားတို့ဘာမှမဆိုရင်လည်းမှန်ပါဗျာတပည့်ကြဘာမှမဆိုရင်မှလည်းခန္ဓာကိုယ်ဖြစ်တဲ့တစ်ချက်မြင်လိုက်ရင်မဆိုရင်လည်းမှန်ပါဗျာဒါအနည်းဆုံးအမနာဖို့တန်တဲ့အလုပ်ဆိုတော့မှတ်လိုက်စမ်းပါမှန်ပါဗျာဖြစ်တဲ့တစ်ချက်ကြာကြာနာမြင်လိုက်လို့ရှင်ကျွတ်တောင်းမှန်ပါဗျာဒါဖြင့်မမြင်မြောင်ကြိုးစားမှန်ပါဗျာတပည့်ကြာဒါဖြင့်ဒါအရိယာဓမ္မဖြစ်ပြပြင်းတဲ့ဓမ္မသည်အဲဒီအရိယာဓမ္မတစ်ချက်ကအကုန်ကယ်နိုင်တယ်ဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေအာထုတ်ကြစမ်းပါအာထုတ်ကြစမ်းပါဆိုတာဖို့တန်လုံးလုံးပြောတာပါမှန်ပါဗျာမေရောအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏတရားဖြစ်ပါတယ်မမေရောအဝိဇ္ဇာမမေဘူးဆိုတော့အဝိဇ္ဇာကချုပ်ပါမချုပ်ဘူးသင်္ခါရအဝိညာဉ်ဆိုတော့ပဲလေပါဘောဓသူသတ္တေကံလုံးတော့အပေကူမသွားတော့သွားရည်သွားပါဘူးမမေရဲ့အတွက်ကသိဖို့တတ်ပါလားအမှန်တရားကျင့်တတ်လောက်ပါလေကျင့်တတ်လောက်ပါလေဒကာဓမ္မတွေကပရိစ္ဆေသဘောကဖြစ်စဉ်ကိုဖယားကြမယ့်ညာတော့လေခင်ဗျားတို့ညံတရားကတားလိုက်ဆရာဝန်ကြီးပေးတယ်ဖယားပေးတယ်ညံတရားနဲ့တားလိုက်လို့ရှင်အဝိဇ္ဇာကဝိဇ္ဇာဖြစ်သွားတယ်မှန်ပါဗျာသင်္ခါရကပြုပြင်လာတဲ့တရားအပေရောက်ဖို့ပြုပြင်လာတဲ့သူအတ္တခါရတယ်မပြုပြင်တော့ဘူးခေတယ်မှန်ပါဗျာသူကမပြုပြင်တော့အပေခန္ဓာကြီးပေါ်ပါဘူးမှန်ပါဗျာဒါဖြင့်ဒကာဓမ္မတို့အရိယာဓမ္မတစ်ချက်ဟာဘလို့ဖုတ်တာတမ္မာပါဘုရားဒါကြောင့်ဖြစ်တဲ့ကလေးတစ်ချက်မြင်ဘုန်းကြီးကျေနပ်ပါတယ်တမ္မာပါဘုရားရှင်းမလားတမ္မာပါဘုရားဒါနဲ့ခေါင်းငါးစက်ထုတ်ပဲဘုရားဟောတော်မူတာဘုရားတစုတစုမှတခါဟောတယ်ဆိုတော့နားထောင်ပါဦးတမ္မာပါဘုရားဒီမှာငါးရက်လည်းဆက်လိုက်တော့ဝိညာဉ်ပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံဤဥမာတန်လာတော့ပါတမ္မာပါဘုရားအဲ့ဒီမင်းမေးပြဒီကားလည်းရှင်မေသာမင်းသမီးမဲဆွေမျိုးရာမုံနားနေပါဘယ်သူမှမဆိုင်ဘူးမဲသာဆိုင်တယ်ဆိုပြီးစစ်စရာမရှိတော့ဘုရားယမမင်းကငြိမ့်နေလိုက်ပါပါငြိမ့်နေလိုက်ဒီတဲ့တပင်နဲ့တဲ့ခொနဲ့ငါပုပ်ကိုကိုမောင်းလက်မောင်းကိုတယောက်လက်မောင်းတစ်ဖက်နှစ်ယောက်စီငဲရင်းကြီးဆွဲပြီးတော့ရဲရဲပူတဲ့သံဃာကြီးပေါ်မှာအိတ်ခိုင်းရဲပူတဲ့သံဃာကြီးပေါ်မှာတကယ်ဆွဲလဲကြပြီးကြလားလက်တွေပေါ်မှာလည်းရဲရဲပူတဲ့သံဃာကြီးတွေနဲ့သံမေနာကြီးတွေပေါ်ရပါဘုရားကျေလို့ပြောတော့တန်ချောင်းကြီးနဲ့လောကတိုင်ရိုက်တယ်လို့ရိုက်တာပါပါဒကာဓမ္မတို့ခိုင်ခိုင်ရေရှိပါဘုရားတငရေမကြသေးဘူးရှင်းတော့အပြစ်တင်တာမေးပြစ်ကလေးတွေပြောတာပါပါကဲဥသံမောင်တို့ဒီလိုကြတာခိုင်ခိုင်ရေရှိပါဘုရားအောက်ကလည်းတန်ပြားကရေရေဘုရားအယောင်နဲ့တော့အခိုးမပါဘူးလေအခိုးပိုင်ပြောနေမှာဆိုတော့အယောင်ကြီးတက်တဲ့နေရနေတဲ့ပုံမှာပဲလာအိတ်ခိုင်းတယ်ပါပါပဲလိုက်ခိုင်းမှရှိပွားရလက်ပွားရခြေတော့မလာလားခေါင်းရနီးနေတဲ့ဗန်ကြောင်ကြီးနဲ့ကပ်ပြီးရိုက်လက်ပွားတွေလည်းရိုက်အလဲပဲဖောက်ပြီးရိုက်လိုက်ငါးချက်ရိုက်ခတ်ဥမာရေဘယ်လိုသိခံမလဲဒါကကျော်ပါလို့ကြာဘာဖြစ်တဲ့လို့ဒီပြည့်ရောက်ပါလိမ့်ဩမမေ့လိုက်သူပြီးတော့မှာဘူးမမေ့လိုက်ရှင်မမေ့လိုက်ရင်သိကောက်မလို့မမေ့တာကြည့်ပါဒီပြနေတယ်ဒကာဓမ္မတို့မမေ့တာဝိဇ္ဇာကအဝိဇ္ဇာကဝိဇ္ဇာပါဗျာဝိဇ္ဇာဆိုတဲ့ဝိဇ္ဇာရှိသေးရဲ့မရှိပါဘူးမရှိတဲ့ဒီသင်္ခါရမရှိပါဘူး
ေတယ်ဒီပဋ္ဌာန်းပေါ်ပါဘူးဟုတ်ပါဘူးဩော်ဒါပြန်တို့ဒီကအရိယဓမ္မမမဲ့ဘူးအရေးကြီးပါလားမှန်ပါဗျာဖြစ်ပြမြင်မှုအရေးကြီးတယ်မှန်ပါဗျာဖြစ်ပြအဆုံးဖြတ်တဲ့နိဗ္ဗာန်မြင်မှုအရေးကြီးပါဗျာဒါကမမဲ့တဲ့ပုဂ္ဂိုလ်မြင်တာပဲမှန်ပါဗျာဥညာတော်ပါဆိုလို့ဘုရားတော်တော်မသွားရဘူးအဝိဇ္ဇာတင်္ခါရကပို့မှရောက်မှာကိုအဝိဇ္ဇာချုပ်ပေါ်တင်္ခါရကပို့နိုင်လေရလားတင်္ခါရကမပို့နိုင်လို့ဖြစ်ရပေါ်ဝိညာဉ်ခန္ဓာကြီးခုနကသံပြားမှုပါဖြစ်ပြီးမေလန်၅ချက်နှစ်တဲ့အခြေအနေကိုရောက်เสียရှိသေးရဲ့ကဲဥမာတို့ကျင့်တတ်မိတ်ရလေဘယ်လောက်ကြီးတယ်ပေါ်ရပေါ်ပါဒီရင်မှတက္ကရာသူ့ကိုတက္ကရာအမှန်တရားရဲ့ဘုရားသံဃာရှိနေတဲ့ကော်ပြီးတော့သံဃာသမိုင်းတဲ့သမေနာတွေနှုတ်ပြီးတကာလာမှာတခါတည်းကဓမ္မတို့မီးတော်ကြီးပေါ်မှာနွားလုတ်ပြီးမောင်းပြီးဆင်းရဲတဲ့ရှိခိုင်းမှန်ပါဗျာဘာလို့ကြောက်ရကြောက်မီးတော်ကြီးပေါ်မှာနွားလုတ်ပြီးတကာလာနွားလုတ်ဖွယ်ဒီကောင်းကြီးကိုဆင်းရဲတဲ့ရှိခိုင်းတဲ့တကာဓမ္မတို့မှန်ပါဗျာအောက်ကမီးတော်နော်အပေါ်ကသူ့မောင်းနေတဲ့ငရဲကအဲဒီပေါ်မှာဆင်းရဲတဲ့ရှိအလုတ်ခိုင်းပါလေလုံးနိုင်ကြပါမလားခဲနေနေမှမလုံးနိုင်ဘူးဆိုတော့သေချာမှတ်ပါခင်ဗျားတို့ကသူဘာမဲ့စောင်းထိုးတာရောတော့ရဲတယ်အဲ့ဒီပြစ်ကြတော့ခံနိုင်ကြပါမလားမှန်ပါပါဘုရားမူသားရေဘုံကပြေခါတော့ခင်ဗျားတို့ကနှုတ်ချူတာနဲ့ဖုတ်တလို့လို့ထင်ရညာတော့လေဒီမူသားပြစ်ကြောင့်အဲ့ဒီရောက်မယ်ဆိုတော့ဩပြောရတာနဲ့ကံမိကြရဲ့ရှောင်ကြပါဆိုတာကိုဒီကတည်းတည်းခံနေပါလေရမလားဒီဓမ္မကားလေးပါဘူးတဲ့ဒီတောင်ပေါ်ဆင်းကြီးတက်ကြီးခိုင်းပြီးပြီရှားမဲ့နိုင်တဲ့တရားဓမ္မတို့လက်ပံပင်ကြီးကလည်းအဆူကြီးတွေကလက်ပံပင်ကတန်လဲပံတယ်တန်လဲပံကအဆူက၁၆လက်မှရှိအဲ့ဒါကြီးကိုအောက်ကနေတန်နေနဲ့ထိုးပြီးကလာတက်ပြောင်တက်ခိုင်းရပန်ကြီးကပခုံးကြီးညှိပြီးဒီကရာတကားလေးတရားဓမ္မတို့အောက်ကလည်းထိုးနေတော့တင်းတရတာကိုယ်ရေအတန်ရေရေနဲ့ပဲရောက်သွားတာပဲရောက်ပြီနဲ့တည်းတည်းအပေါ်ကနေပြီးမြန်မြန်ဆင်းခဲ့ဆိုတဲ့အဓိပ္ပာယ်နဲ့ဂျွန်းတော်မောက်ကိုဆင်းခဲ့ရလုံနိုင်ကြပါမလားမေးလိုက်တယ်တံပင်ကြီးပါတော့ရေရေပြောင်းနေတဲ့တံပင်ကြီးပါတရားဓမ္မတို့ငရဲဆိုတာကားစီးခံလို့မရပါဘူးခင်ဗျားတို့လည်းကားစီးလို့ဘူးမှမပေးပါဘူးခင်ဗျားတို့ခင်ဗျားတို့ပါဇက်ကလည်းတဲ့ငရဲကားစီးခံမယ်ပြောတာလကားပါရိမ့်ပြီလားဒါကြောင့်ဘုရားတရားဓမ္မတွေအရင်နေ့တွေမို့ဩအပေလေးပါတကားပြည့်ရင်တော်ရင်တော်မမေ့ရပိတ်တာပါပဲဆိုတော့ရိမ့်မကြခန္ဓာကိုယ်တစ်ချက်ချင်းဖြစ်တဲ့ကလေးမြန်လိုက်လို့ရှိရင်ခင်ဗျားတို့ငရဲမိသိငရဲဥကုန်ပါတယ်ငရဲမင်းကြီးငရဲဥသိမ့်ပါတယ်လှုပ်ပြောင်းလို့သတ်ပါရှင်းမလားဒါနဲ့ဒီကနေ့ကိုပြည့်တယ်ဒီကဆင်းလာပြီးကာလဘယ်ဘုံငရဲတဲ့တခါပြစ်ချက်ဘယ်ဘုံငရဲဆိုတာဒကာတော်မတို့အသွားရှိတဲ့ဘိုးဘောင်တွေကအသားတွေဟောက်အကျော်တွေဖြတ်ပြီးရိုးရင်းချင်းစီကိုစုတ်ပြီးစားတာအဲ့ဒီထက်မှလွတ်ပေးတယ်ဒကာတော်မတို့နေရပါနေရပါစိတ်မှကူရပါကူရပါဒါပြန်အဝိဇ္ဇာကဘာဖြစ်အောင်လုပ်ပါမဲမှုကမမဲမှုဖြစ်အောင်လုပ်လိုက်မေဘူးကမေဘူးဘဒုပေါ်မှာမမေ့ရမှာပါလေခန္ဓာပေါ်ဖြစ်တဲ့ကိုမမေ့လိုက်ပါနဲ့အနိစ္စတစ်ချက်မြင်ရကုန်မှုသွားတယ်ရှင်းမလားအနိစ္စတစ်ချက်မြင်လေကဒကာဓမ္မတို့ဥပဒနာမှတ်ကသိကြပြီအဲ့ဒီအနိစ္စကိုဆုံးအောင်လိုက်လို့ရှင်လောကုတ္တရာမဖြစ်တော့သရဝပါရိသဝိပမုတ်တော့ငါဘုရားခင်ကိုရမေကြီးဟောတယ်တကယ်မင်းတို့ဒုက္ခသာချုပ်အောင်ရှုနိုင်လေဆိုတော့ဥမာတဲ့ဥသံမတို့ဥပတွေ့လို့အယူကြည့်ကြည့်၆၆လောက်မှန်ပါဗျာသဘောကျဘာလို့ ਆ မလဲအယူကြည့်ကြည့်မလျှော့ကြပါနဲ့ဆိုတော့သတိပေးလိုက်ပါလားမှန်ပါဗျာအချိန်ပြီသေးလို့ပါမှန်ပါဗျာမမီတဲ့ပုဂ္ဂိုလ်များတော့ဘုရားမြတ်ဘယ်လိုမှသတိမပေးနိုင်တော့ပါဘူးဘုမာရောက်ရမှာဖြင့်အတော်ဒုက္ခရောက်မှန်ပါဗျာအဲ့ဒါပြောရတယ်ဟုတ်အရှင်းခံရသလားအသေးခံရသလားလို့မေးတော့ဒဂရမလည်းဒီကအဝိဇ္ဇာမချုပ်တွေ့ကာလပတ်လုံးဘုမအရှင်ဖြစ်မိလောင်လည်းမသိဘူးလာနေတော့လည်းမသိဘူးသံဃာတွေရိုက်လည်းမသိဘူးကဲဘယ်တော့ကြောက်ရတော့ဩငကြော်လည်းသိပြီးမှကြော်ခံရရင်တော့အရင်ကြည့်ပါ
ဒီလိုကျန်ဘယ်သူဖြစ်ဖြစ်ခံရတာပေါ့။ဒီဒီမှာကြောက်ခံရတာ။အခုတော့မဟုတ်ဘူးတဲ့ဒီထဲမှာဖြတ်ဖြတ်လူပြီးကြောက်ခံရ။သိပါတော့လားဆိုတော့မသိနိုင်ဘူးလေဒီကအဝိဇ္ဇာကချင်းရှိပြီ။အဝိဇ္ဇာကရုပ်ရောတူတူပြောတော့အဝိဇ္ဇာကဟိုမှာခန္ဓာဆက်ဆက်ပြီးလောက်နေတယ်။အဝိဇ္ဇာမချုပ်လို့ဖြစ်ရတာ။ဒါပြန်အဝိဇ္ဇာချုပ်ဖို့အရေးဘုန်းကြီးကသတိပေးပါလေ။ဒါကဓမ္မကဟိုမှာအရှင်းခံရရှိသေးတယ်အဝိဇ္ဇာကချုပ်လို့အဝိဇ္ဇာကြောင့်သင်္ခါရသင်္ခါရကြောင့်ဝိညာဉ်ဖြစ်ပြီးဟိုမှာအရှင်းပြန်ဒီကအဝိဇ္ဇာကချုပ်လိုက်လို့ရှိရင်ဖြင့်ဒကာဓမ္မတို့သင်္ခါရလည်းရှိဒီဝိညာဉ်ကိုပေါ်ပါဘူးအဲ့ဒါကြောင့်အခုချုပ်ရင်အခုဒီအပေကပိတ်တာလုံးပြောင်းလုံးပါဆိုတာဘုန်းကြီးကတိုက်တွန်းမှုစောင့်ရမှာလားကိုယ်ရေးကိုသိပြီးလုပ်ရမှာလားကိုယ်ရေးကိုသိပါဘူးဗျာကျိုးစားကြစမ်းပါဆိုတာလေးသောကြောင့်လည်းတိုက်တွန်းနေတယ်ဒါနဲ့ပဲဒီဒီနေရာထဲမှာနေပြန်တော့လည်းမပြီးသေးတာနဲ့ဥမာရေမပြားကြည့်ကြီးနဲ့ဆွဲပြီးတင်းမြန်တာတင်းပြီးခါလာယူဇနာတွေရှိတဲ့ပန်ခရိုင်းကြီးတွေခတ်တယ်မေးဖို့တောက်တယ်တဲ့ပြစ်ထက်တာတခါကလေးရှိကောင်ကဘုန်းတော်အရှိပဲပြေးလာတော့မယ်ဆိုရင်ဖြီခြေထောက်တွေလက်တွေအကုန်မေးလောင်ပြီးဒီမှာလဲအကုန်မေးလောင်ခံပြီးလဲဟိုဘက်လွတ်အောင်ပြေးရသေးတယ်သူရောက်နေတဲ့တခါပြန်ပြေးတကားပြန်ပြီးရင်တော့တကားကွန်းပြန်တော့အနောက်ဘက်ပြေးပြန်လာလမ်းမှာမေးတော့ခံပြေးရတာပဲဟိုရောက်သူရောက်ပြေးပြန်တာဒီလိုဘောနေရဲကြောင်နေရပါဘူးဒါဘ ᱹ ရုကြောင့်ဆိုတာကိုလည်းနဲ့တွေ့ပြီလားမေ့ပြေးတကားဓမ္မတော့ဗါတဲ့ဘ ᱹ ရုပေါ်မှာမေ့တာခန္ဓာပေါ်မှာအနိစ္စရှိရတယ်အနိစ္စမသိတဲ့မေ့ပြေးဒုက္ခရှိရတယ်ဒုက္ခမရှိဖြစ်တဲ့မေ့ပြေးအနတ္တရှိရတဲ့အနတ္တမရှိဖြစ်တဲ့မရှိပါဘူး။တဲ့လည်းကြောက်ရွံ့ကောင်းဘူး။သဘောပါကြ။ဒီကနေပြေးကြလာတက်လာပြန်တော့ဒီထဲမှာလည်းမသေးသေးမိလောင်ခံပြီးပြေးရကောင်းမှတက္ကံငယ်သားတွေကဆွဲတင်ပြေးကြလာအမောင်ပါများစားကြတယ်မေးတယ်။ကျွန်တော်ထမင်းမစားရတယ်ကြားတယ်။ဆိုတော့ကဲကဲလဲဆိုပြီးတော့တဏှာဘုံမှာလည်းဒီဓမ္မတွေအမှန်ရဲ့ရဲ့ဘုရားသံဃာကြီးတွေနဲ့ပါဇက်ဖြဲတာပြီးတော့မှတန်တွေကြီးရဲ့ကြီးတွေလောင်းဖြဲတန်တွေကြီးရဲ့ကြီးတွေလောင်းခဲ့တဲ့ကဦးလောင်းပါဇက်လောင်းဦးလောင်းပြီးဓမ္မဘုရားထွက်သွားဘာလို့ကြောက်ရရကောင်းဘုရားလုံးပြတ်လိုက်ချက်ပါလိမ့်ဓမ္မတွေမေ့ပြည့်ကြဗျာဓမ္မတွေတခါတည်းပါလေမေ့ပြည့်ပါဘာကြောင့်ဘုန်းကြီးတို့တတိပဋ္ဌာန်ဆိုတာမမေ့မမေ့ရာမေ့ပြကိုကဲတဲ့ပဲရှင်းညာဒါကြောင့်ဘုန်းကြီးတို့ဓရမတွေအသာထားကြမအောင်နဲ့ကိုရေးကိုကဲတင်စမ်းပါအောင်ဆိုတဲ့မမေ့ဖို့အလုပ်လေးကိုနေတိုင်းပေးကြိုးစားပါကြိုးစားပါသူများပြောသူများပြောကိုမယုံနဲ့ဖရဲကငါကိုယ်တိုင်မြင်ပြီးပြောတာဆိုတော့ဧကံယုံမသူပြောလို့ပြောမှငရေကနေရေးထားတာမယုံမှနဲ့ဘုရားကြီးကငါဖျားပြစ်တဲ့နေရာစားပြီးငါအဲ့နှစ်ခုရမှနေတာပါတဲ့တက်တဲ့လူကငါမြင်ပါလေကွာတဲ့ဆင်းတဲ့လူကငါမြင်တယ်ဆင်းတဲ့လူငရဲသွားတယ်လည်းငါမြင်တယ်တက်တဲ့လူဒီသွားတယ်လည်းငါမြင်ပါလေသူများပြောတာညာနဲ့ပြောတာမဟုတ်ပါဘူးငါမျက်လုံးဆိုတဲ့ဒိဗ္ဗစကုနဲ့မြင်ပြီးပြောတာပါဆိုတော့ဘုရားမောင်မယုံကြည်မရှိဘုရားဘုရားတွေပဲနဲ့အဲ့ဒါကြောင့်ခမရတို့ဗာရီမယားတွေနဲ့အိနည်းချင်းတွေနဲ့ပဝန်းကျင်တွေနဲ့အစိုးရတွေနဲ့တိုင်းပြည်လှည့်စားတာနဲ့တော်လောက်ပြီဆိုပြီးမယုံမှနဲ့ကိုရေးခုကြည့်လိုက်သမားခမရပြောတာကမယုံနဲ့ဖရာကဘုကိုရင်ပြောတာကိုယုံလိုက်ပါမမေ့တာဘလောက်ဟုတ်တန်တယ်ဆိုတာရင်းမိဗလားဟောဒီမမေ့တာသူကလည်းဝိညာဉ်ဖြစ်ပါရဲ့ဖြစ်ပြမြင်တဲ့ဝိညာဉ်ဖြစ်တယ်ဝိညာဉ်ဖြစ်ရင်တခါကချုပ်တယ်အဘကိုရဝိညာဉ်ပေါ်လားဟုတ်ပါဘူး။အော်မမေ့တဲ့ပတ္တိတဲ့ဖုတံပါလားဆိုတာပေါ်လားဟုတ်ပါဘူး။ရှင်းပြ။အော်ဒါဖြင့်သတိပဋ္ဌာန်ပါဠိတော်ဆိုတဲ့ဥစ္စာတရားဓမ္မတို့ဘုရားသူမစွန့်ဘူးဆိုတာအဘလေးပါပိတ်တဲ့တရားမို့ဟုတ်ပါဘူး။ဘုရားကလည်းသူ့ဟောရဗျာ။မမေ့တဲ့တရားကဟောရ။ဟုတ်ပါဘူး။ရှင်းမလား။ဒါရင်ဒါနဲ့ပဲတရားဓမ္မတို့ဒီလိုနဲ့ပဲမောင်ပါစာပြန်လုံးမေးပြန်ပါပါစာပြန်လုံးလိုက်တော့ကျွန်တော်ရေမတော့ပါနဲ့ကြာပြန်ပြီဆိုတော့လေဒကာဓမ္မတို့ကြီးရည်ကြီးတွေယူလာပြီးလောင်းရမယ်ပါပါဗဇတဲ့ဆရာလောင်းတာပဲပါပါဗဇလောင်းအထေဥသိမ်းမတွေလောင်းဓဝရဘက်ထွက်သွားတာပဲဒကာဓမ္မတို့ပါပါဗျာဝါရပါလာရလားပါပါဗျာခန္ဓာရေရှိပါဗလားရှိပါပါ
ခါစီတူပေးအောင်မလားပေးတယ်မရပါဘူးခါစီတူပေးတယ်ရိတ်နေကြလားမရပါဘူးဒကာဓမ္မတို့ခမားတို့ဒေါသလိုက်တာအပေငါကျုပ်မကြောက်ဘူးမင်းတို့လည်းဖြစ်ရလို့ရှိရင်အပေငါခါစီခံမယ်ကိစ္စမရှိဘူးဒီလိုဒေါသလိုက်ပြောင်းရတယ်လည်းခါစီယူပေးမယ်လည်းမရှိပါဘူးရှင်းမလားခါစီယူပေးမယ်လည်းမရှိရရှင်ကဲမဲ့ယူမယ်တရားဖြင့်အရိယာဓမ္မပဲရှိတယ်ရှင်းညာအဲပါလို့ပါပါဒါနဲ့ဒကာဓမ္မတို့ဘုရားခင်ကိုယ်တော်ကြီးကဟောတယ်ကွာဘယ်လိုဟောလိုက်ကြောင်းဆိုလို့ရှိရင်ဒကာဓမ္မတို့အရိယာဓမ္မတွေမင်းတို့မေ့နေလို့ရှိရင်ဖြင့်ကွာတဲ့ဒီပင်ငယ်ရာဖြင့်မင်းတို့အိမ်သာမှတ်တော်ပါပါအရိယာဓမ္မမေ့အပင်ငယ်ရာမင်းတို့အိမ်သာမှတ်တော်ဆိုတော့ဒကာဓမ္မတို့အရိယာဓမ္မမေ့တယ်မှာမေ့တယ်ပါဗျာအဲ့ဒါဘုန်းကြီးကဘုဒ္ဓအောင်ပြောတယ်လို့မေ့ယူကြပါနဲ့နော်ဓမ္မကြီးတို့ဒကာကြီးတို့သေးစီညာတော့လေအိမ်သားမှာအပင်ပေါက်နေညာတော့လေကို့မှာဝေဒနာဖြစ်ညာတော့လေအိမ်သားမှာလည်းဆေးပင်ရှိညာတော့လေဆေးပင်မသိရင်ဒီလူဒီဝေဒနာနဲ့သိမယ်မှန်ပါဗျာအိမ်သားမှာတော့ဆေးပင်ရှိတယ်မှန်ပါဗျာတို့တော့ဆေးဖြစ်ပေါက်လိုက်ရင်ပျောက်တယ်ဆိုတာသူမသိတော့ဒကာဓမ္မတို့ဘယ်နည်းနဲ့မှဒီဝေဒနာကျန်တတ်တာဝင်ရပါမရပါဘူးဗျာဘာဖြစ်လို့သိနေဆေးပင်ရှိရတဲ့ကောင်ကဘာဖြစ်လို့ဒီဝေဒနာမတတ်တာဝင်နေသေဖို့ဝင်ရတဲ့လုံးမဲလို့ရှင်းဖြင့်ဆေးပင်ရှိရဆေးပင်မှမသိမှန်ပါဗျာရှင်းဆေးပင်တော့ရှင်းပါဗျာလူနာရှင်ကဘာမသိပါလဲအဲ့တော့သာသနာ့ဘုရင်ဒီအဝိဇ္ဇာဖြစ်တဲ့ဆေးပင်ကိုဘယ်သူမှမဝင်နိုင်ဘူးမှန်ပါဗျာဝိဇ္ဇာဖြစ်တဲ့ဆေးပင်ကိုဘာ။အဲအခုဘောမတ်ကဘုန်းကြီးများရှိသေးတယ်။ဆရာတော်ဘုန်းကြီးရှိသေးတယ်။အဲတော့အိမ်သားတွေပေါက်တဲ့ဆေးပင်ဟာအခုဆေးမသိလို့တောက်ရင်ရောဂါပြောက်ပါလိမ့်ဦးမယ်။နောက်ဘုန်းကြီးတို့တန်တဲ့ဆုံဆုံပေါ့ဗျာ။သာသနာ့ကွဲသွားတော့ဥမာရင်ဒီဆေးပင်ဟာအနာရှိညာတော့လေဘယ်နဲ့တော့ဝေဒနာကျင်းကဆေးပင်လို့သိပါလား။သိပါဘူး။အဲစောက်တွေဘယ်လိုတင်တင်ကြောက်စာတွေဘယ်လိုထုထားခဲ့ဆေးပင်မှမသိတော့သိပါမလားဘုလိုလက်ထပ်ပြပေးတကလက်ထပ်ပြောနေတုံးကိုခင်ဗျားတို့မြန်မြန်ပြအောင်လုပ်လိုက်ရှင်းမလားခိုင်းတာဖြင့်အလုံးလုံးမရမယ်ဆိုတာလဲပေါ်ရပါလုံးမရအလုံးလုံးမဝိညာဉ်ဖြစ်မယ်အလုံးမလုံးလို့ရှင်းဝိညာဉ်မဖြစ်ဘူးဆိုတာသိကြပါလားအဲ့ဒါဖြင့်ဓမ္မတို့အလုံးလုံးမဖြစ်မှာဖြင့်တူတူပဲပြောကြပါဆိုတော့ငါကြီးကပူသွားလို့ဒကာဓမ္မတို့ကသူမစိတ်ကဲခါရတာကိုယ်စိတ်ကဲခါရတာနဲ့ဒကာကျွယ်ဒကာသိဘယ်ဟာလိုလဲဆိုတော့ဟုတ်ကြရဲ့လားဒကာဓမ္မတို့သူများစိတ်ကဲခါရတာကမှားတယ်ရှိမှန်တယ်ရှိကိုယ်စိတ်ကဲခါရတာကတော့အမှန်ကြီးပဲဆိုတော့သိကြပါလားသဘောကြပြီနော်ဒါဖြင့်ကိုယ်စိတ်ပထမစိတ်ကိုတဲ့ရှိမရှိနောက်စိတ်နဲ့ကဲခတ်ပါဘုရားတင်းနံပါတ်ကိုနှစ်နဲ့ကဲခတ်ပါဘုရားတင်းနံပါတ်ကိုနှစ်နဲ့ကဲခတ်ပါတင်းနံပါတ်ကိုနှစ်နဲ့ကဲခတ်ပါကဲလောကစိတ်ကရင်ဖြစ်တယ်ရှိမရှိမဲ့မဲ့နဲ့ကဲခတ်ရင်သာရှိပါဘုရားမရှိတော့မရှိတာအိဋ္ဌာအကဲခတ်တာမဲ့ကပဲဘုရားဒေါသစိတ်လေးဖြစ်လာတယ်ရှိမရှိကဲခတ်သာမရှိတာကသိတာကမက်ကဆိုင်ဝိညာဉ်ဖြစ်ပြီဝိညာဉ်ချုပ်ပြီမချုပ်သေးဘူးလားဒီတော်တော်ကြရှိနေရဲ့ဒါဖြင့်ဒကာဓမ္မတို့အချိန်ကလည်းကုန်သွားလို့ကိုယ်စိတ်ကိုအကဲခတ်တာမက်ခင်ကိုယ်စိတ်ကိုအကဲခတ်တာမက်ခင်ကိုယ်စိတ်အကဲခတ်တဲ့အခါကျလို့ရှင်လောဘစိတ်ဖြစ်လဲနောက်ကအကဲခတ်ဒေါသဖြစ်ရင်နော်မောဟလည်းဖြစ်ရင်အိတ်ရှင်တဲ့စိတ်ကလေးဖြစ်ရင်အဲ့ဒါကြောင့်အဲ့ဒါဘယ်လိုဟောတော့ဆိုတော့ရှင်သာရိပုတ္တရာနဲ့ဘုရားဟောတာ။မှန်ပါဗျာ။သာရိပုတ္တရာကသာရိပုတ္တရာရောဘုရားရောဟေးကွာတဲ့ဝိပဿနာဆိုတာလွယ်လေးပါ။မှန်ပါဗျာ။ကိုယ်စိတ်ကိုကဲခတ်တတ်လို့ရှင်ဝိပဿနာဖြစ်ပါလား။မှန်ပါဗျာ။ကိုယ်စိတ်ကိုကဲတတ်ခတ်တတ်ရင်ဝိပဿနာဖြစ်ပါလား။သဘောကျ။မှန်ပါဗျာ။ဘာလို့လဲလို့ဆိုတော့ဒကာဓမ္မတွေအိတ်ကျင်တဲ့စိတ်ကလေးလာတယ်။အင်းဒါပါပါလိမ့်လုံးလို့အကဲခတ်လိုက်တာ။အကဲကားတဲ့ခါကျတော့အကဲကားတဲ့စိတ်တိုင်းရှိတယ်အိတ်ချင်တဲ့စိတ်ရှိသေးရဲ့မရှိပါဘူး။ဟာခုနကအိတ်ချင်တာမရှိတော့ဘူးဆိုတော့မရှိတာအိဋ္ဌာအကဲကားတာကမက်ကဝိညာဉ်။
မကဝိဇာမဖြစ်ဘူးလားဖြစ်ပါဗျာစေကလေးပြောင်းမယ်နဲ့ပြောင်းမယ်နဲ့စီလေးစီသေးလားကဲခါစားမရှိပါဘူးဗျာမရှိတာပါကောင်းမရှိပါဘူးဗျာအဲသိတာကမရှိမှမရှိတာကဘက်ကဆိုတော့ဥမာနဲ့မလွယ်လားကဲဥပဒေကိုပြန်လို့ဘာကဲခါမှာကိုယ်စိတ်ကိုကဲခါကိုယ်စိတ်ကရှင်နာကအကဲခတ်တာကနောက်ကဘက်ကကိုယ်စိတ်ကအနိစ္စအကဲခတ်တာကဒါပြန်ကိုယ်စိတ်ပေါ်တိုင်းပေါ်တိုင်းကဲခါอยู่ได้สิทธิ์ล่ะแล้วชื่อไม่ชื่อแก่ไก่ใช้ได้สิทธิ์ล่ะเหรอชื่อไม่แก่ครับครับอาจารย์ได้สิทธิ์ล่ะเหรอชื่อไม่แก่ครับครับแก่แก่ก็บาด้วยเหรอไม่ใช่ครับไม่ใช่ล่ะด้วยไม่ใช่ล่ะก็บาก็ไม่ใช่ครับเออแก่แก่ก็ไม่ครับครับทีโลนี่ဆိုတော့ဒကာဓမ္မတို့ကိုယ်ဝိညာဉ်နဲ့ခန္ဓာပြက်တာကိုသိတယ်ครับဒါပြန်ကိုယ်ခန္ဓာကြီးอ่ะอเนจขันธ์ဆိုတော့သူများပြောล่ะကိုယ့်အကိုแก้ခတ်တာเนี่ยသိတာဒါပြန်ကဲကဲတာနဲ့ပြီးတော့မသိတာကဝိညာဉ်ပြီးတာကဝိညာဉ်မဖြစ်ဘူးလားဝိညာဉ်ပြီးတော့ဝိညာဉ်ကမချုပ်ဘူးလားဝိညာဉ်ချုပ်တော့သင်္ခါရကသင်္ခါရချုပ်တော့ဒကာဓမ္မတို့ဒီခန္ဓာတွေကဝအဲဒီဝိညာဉ်တစ်လုံးဖြစ်လိုက်လို့ရှင်းဝိညာဉ်ဖြစ်တဲ့ကဒိဋ္ဌိရောရောချုပ်တဏှာချုပ်တယ်ဆိုရယ်ဒိဋ္ဌိကြောင့်ခေါရအပေခန္ဓာဖြစ်ရတဏှာကြောင့်အပေခန္ဓာဖြစ်ရဒီဟာဒကာဓမ္မတို့တပံလျာလုံးဖြစ်မဲ့တိန်ကိုရင်အကုန်ပြောင်းဝိညာဉ်ရင်ကိုရင်ဒါလည်းဒကာဓမ္မတို့အပေလေးပါလဲမသွားပါနဲ့တော့ဝိညာဉ်နဲ့အပေကျွေးတွေဆက်လိုက်မပြီးဘူးဝိညာဉ်ညာပြီးတဲ့ဖြစ်ပြက်ပြီးတဲ့ညာနဲ့အပေကျွေးဆက်လိုက်ရင်မပြီးဘူးလားရေးမိပြီလားရေးပါဗျာဒါပြန်ဒကာဓမ္မတို့ဘာနဲ့ကျွေးဆက်ကြမလဲဝိညာဉ်ဝိညာဉ်ညာနဲ့ကျွေးဆက်ပါဝိညာဉ်ညာဆိုတာအလိုလိုပေါ်တာကဖြစ်ပြက်နေမှာပေါ်တာဒါပြန်ဒကာဓမ္မတို့တဏ္ဍာမစိတ်ကဖြစ်ပြဲနိဏ္ဍာမအကဲခတ်တာကတဏ္ဍာမစိတ်ကအကဲခတ်တာကသဘောကျဒါလည်းနိဏ္ဍာမတင်းနောက်ကိုနှစ်လိုက်နေရင်အပေတကားပိတ်တင်းနောက်ကိုတင်းကပါပါလိမ့်မလို့အဲနှစ်ကပါပါလိမ့်မလို့အကဲခတ်တင်းကပါပါလိမ့်မလို့နှစ်ကပါပါအကဲကတော့မတ်မဖြစ်ဘူးလားအဲ့ဒါမက်ကဝိညာဉ်ဆိုတာပေါ်ကလားဟုတ်ပါဘူးဗျာဒါပြဝိညာဉ်ချုပ်ချုပ်ဟုတ်ပါဘူးဗျာဝိညာဉ်ချုပ်ရင်သင်္ခါရဟုတ်ပါဘူးဗျာဒါပြသေခန္ဓာဝိညာဉ်ဟုတ်ပါဘူးဗျာဒါပြသေခန္ဓာမတို့ဝိညာဉ်မဲ့ခင်နဲ့ကဲခတ်လိုက်လို့ရှိရင်အပေကြောက်เสียရှိသေးရဲ့ဟုတ်ပါဘူးဗျာအဲ့တော့ဝိညာဉ်ဓမ္မတွေမှာနောက်ဘဝကလောက်လာတဲ့အပေကျွေးတွေကလည်းရှိသေးဟုတ်ပါဘူးဒီဘဝမသိမသိမလင်နာခင်ကလောက်ထားတဲ့အပေကျွေးရအောင်အဲ့ဒါမဝိညာဉ်တစ်လုံးနဲ့ဆက်လိုက်လို့ရှင်းပြန်ဒကာဓမ္မကြီးကျွေးတဲ့ရင်တင်နေတာစားတဲ့နဲ့ပြေးပါလေကျွေးတဲ့ရင်တင်နေတာစားတဲ့ပြေးပါလေစားတဲ့ပြေးမှာခင်ဗျားကမေးချင်ဘူးလားရဲ့နဲ့ရကုန်ရောက်မယ်ဆိုတော့ပြေးကြလို့မဟုတ်လားဒါပြန်မက်ခင်စားတဲ့ကိုဖြင့်ရက်ပြောင်ရက်ပါဆိုပြီးဒီတရားကိုသိမ့်လိုက်ပြီ